بعد فانجليش محمد رسول الله صلى الله عليه وسلم فامين تنزين وموري الادو قرام يجي صلى الله عليه وسلم وفاك بيرو دنيا لوكا غاني كوي كوا بي نيميان مانغان ومودو دبادي دو الله شميتا جاندوا غير لالي كده ဒီနေ့ကျွန်တော်ဒီနေ့ကျွန်တော်တို့ရဲ့နဘဝတခင်ယေရှုရှင်မုဟမ္မဒူရာဆူလ္လာဟ်ဆလ္လာလာဟူအလัยဟီဝဆလမ်နဲ့ပတ်သက်တဲ့အကြောင်းလေးကိုပဲအမေအမားတို့သိရှိအောင်ကျွန်တော်ပြောပြသွားမှာဖြစ်တယ်ကျွန်တော်တို့အစ္စလာမ်သာသနာတော်မှာအလ္လာဟ်ရှင်ရဲ့တခင်ကကျွန်တော်တို့တို့ရဲ့ ဘဝတစ်ခုလုံးပြုပြင်ပြောင်းလဲဖို့အတွက်အမျိုးသမီးဖြစ်စေအမျိုးသားဖြစ်စေကျွန်တော်တို့ရဲ့ဘဝတစ်ခုလုံးမှန်ကန်ဖို့ကအလ္လာဟ်ချပေးတဲ့ကျမ်းတော်မြတ်ကုရ်အန်ရဲ့အမိန့်ကိုနာသင်ခြင်းနဲ့အတူတူနှစ်ဘဝရဲ့ကောင်းဆောင်ရဟမတ်တူလ်အာလမင်လို့ခေါ်တဲ့စကြဝဠာအတွက်ရဟမတ်ဂယူနာရှင်ဖြစ်တဲ့အလ္လာဟ်ဆေလွတ်လိုက်လို့ကြွမြန်လာတဲ့ နဘဝရဲ့ကောင်းဆောင်မုဟမ္မဒူရာဆူလ္လာဟ်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့အမိန့်တိုင်းဖြတ်တာကုံဆုံးရမှာဖြစ်တယ်အဲ့တော့ကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းတွေမှာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ဘဝစဉ်တည်းကြီးအချိုးအခွင့်အကြောင်းလေးတွေအချိုးပြောပြီးတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ရုပ်ဆင်းကြံ ခန္ဓာကိုယ်အချိုးအစားတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့မျက်နှာတော်တမန်တော်ရဲ့လက်ခြေထောက်မျက်လုံးနှာခေါင်းစတဲ့ခန္ဓာကိုယ်အစိပ်ပိုင်းနေနဲ့ပတ်သက်ပြီးကျွန်တော်တို့မျက်လုံးထဲမှာတမန်တော်ဟာဘယ်လိုပုံစံလဲဆိုတာပေါ်ကြည့်လို့ရအောင်တစ်ခုစီကိုအင်ရှာအလာအသေးစိတ်ပြောပြသွားမယ်။ဒါကြောင့်လဲဆိုတော့ကျွန်တော်တို့တမန်တော်မမြင်ဘူးတမန်တော်မမြင်ဘူးတဲ့အတွက် တမန်တော်ရဲ့ခန္ဓာကိုယ်ရဲ့အစိပ်ပိုင်းတွေကဘယ်လိုပုံစံလဲဆိုတာကိုဟာဒီသ်ပညာရှင်တွေဆိုဟာဘာတွေကတခုချင်းစီကြည့်ပြီးတော့မှတ်သားပြီးတော့ကျွန်တော်တို့နောင်လာနောင်သားဥမ္မတ်သားတွေသိရှိအောင်လို့ပြုစုပြောဆောင်ကြထားခဲ့တယ်။ဒါကိုကျွန်တော်အခုတင်ပြမယ်။အဲ့ဒါဒီတမန်တော်ရဲ့ခန္ဓာကိုယ်အစိပ်ပိုင်းတွေပြောတဲ့အချိန်ကျတော့ အမေမအများအနေနဲ့လည်းအတွေ့အထိမှာတခုစီတမန်တော်ရဲ့ပုံလေးကိုပေါ်ပြီးတော့ကြည့်ပြီးတော့ခံစားလို့ရတယ်။နော်ကျွန်တော်တို့ရဲ့ယေရှုရှင်နှစ်ဘဝကောင်းဆောင်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ပုံစံကဘယ်လိုလဲဆိုတာ။ဒါကြောင့်လဲဆိုတော့အစ္စလာမ်မှာရုပ်ပုံတပ်ပုံရိုက်ပိုင်ခွင့်ထားပိုင်ခွင့်သိမ်းပိုင်ခွင့်မရှိ။မရှိတဲ့အတွက်ကြောင့်ကျွန်တော်တို့ ဘာသာရီအားလုံးမှာသူတို့ကိုယ်ွယ်တဲ့ကိုယ်ွယ်ခံထိုက်တယ်လို့မှတ်ယူထားတဲ့သူတို့ရဲ့ဖရာတွေရဲ့ပုံတွေရှိတယ်ပုံတူတွေရှိတယ်ပုံဆိုတာပုံတူပဲဖြစ်တယ်ပုံအစ်စ်မဟုတ်အဲ့တော့ကျွန်တော်တို့ကအင်ရှာအလ္လာဟ်ဆွမ်းမအင်ရှာအလ္လာဟ်ဒုနီယာကနေခွဲခွာပြီးတဲ့နောက်အာခီရတ်နောက်တမန်တော်ဘဝရောက်ပြီးဂျန္နတ်ထဲဝင်ပြီးဆိုရင်အလ္လာဟ်ရဲ့ပုံအစ်စ်လည်းတွေ့ရမယ်တမန
ီအတွေးထဲမှာနှလုံးထဲမှာသူနဲ့ပတ်သက်ပြီးအမြဲစဉ်းစားနေသူ့ပုံကိုယ်လက်ထဲမှာရှိဖို့မလိုဘူး။ဘာကြောင့်လဲဆိုတော့နှလုံးသားထဲမှာသူ့ပုံရှိနေတယ်။ဒါရီကဒီခေတ်မှာပိုသိတယ်။နှလုံးသားထဲမှာပုံရှိရင်ဘယ်လောက်လေးနက်တယ်ဆိုတော့ဒါကျွန်တော်အကျယ်ချက်ပြီးမပြောချင်တော့
နော်အဲ့တော့ကျွန်တော်တို့ရဲ့ဇန်လုံးသားထဲမှာတမန်တော်ရဲ့ပုံပေါ်နေအင်ရှာလာတမန်တော်ရဲ့ရုပ်ပုံအပြင်မှာမရှိလဲတမန်တော်ဘယ်လိုပုံဆိုတာကျွန်တော်တို့သိရမယ်အဲ့ဒီတော့ကြောင့်ကျွန်တော်ဒီနေ့တမန်တော်မြတ်ဆလ္လာလဟ်အလัยဟိဝါဆလမ်ရဲ့ဘဝအချင်းချုပ်လေးလည်းပြောပြမယ်တမန်တော်မြတ်ဆလ္လာလဟ်အလัยဟိဝါဆလမ်ရဲ့ရုပ်ရှင်တရနဲ့ပတ်သက်ပြီးတော့လည်းပြောပြမှာဖြစ်တယ်တမန်တော်ဆိုတာဘယ်လိုပုဂ္ဂိုလ်လဲဆိုတော့ပညာရှင်တွေကဗာမင်းရှိလဲခါလစ်လို့ခေါ်တဲ့ဖန်ဆင်းရှင်အဲ့ဒီခါလစ်လို့ခေါ်တဲ့ဖန်ဆင်းရှင်ကလည်းဒုနီယာမှာအချက်ဆုံးသူတမန်တော်ပဲမခလုကလို့ခေါ်တဲ့အဖန်ဆင်းကံတွေကအချက်ဆုံးသူကလည်းတမန်တော်ပဲအဲ့မခလုကတည်းမှာဘလို့မခလုကဘလို့အဖန်ဆင်းကံတွေကတမန်တော်ကိုချစ်တာလဲဆိုတော့အလ္လာဟ်ဖန်ဆင်းထားတဲ့စัจ java လာမှာရှိတဲ့မိုးမြေနေလအရာခတ်သိအားလုံးကတမန်တော်ကိုချစ်တယ်တမန်တော်ကိုတကယ်ဝါပင်နေလဲချစ်တယ်တမန်တော်ကိုရေတွေမြေတွေနေတွေလတွေလဲချစ်တယ်တောင်နေလဲချစ်တယ်အားလုံးချစ်တယ်တမန်တော်မြတ်ဆလ္လာလဟ်အလัยဟိဝါဆလမ်ကအဟုတ်ဆိုတဲ့တောင်ကြီးကိုလက်ညှိုးထိုးပြီးတော့တမန်တော်အမိန့်ရှိတယ်အဟုတ်ဒွန်ဂျဘလွန်ယူဟစ်ဘူနာဝနူဟစ်ဘူဒီအဟုတ်ဆိုတဲ့တောင်ကြီးကငါ့ကိုချစ်တယ်ငါလည်းသူ့ကိုချစ်တယ်တောင်လည်းသမန္တမဆလ္လာလဟ်အလัยဟိဝါဆလမ်ကိုချစ်တယ်ထိုနည်းတူကသစ်ပင်ဝါပင်တွေလည်းတမန်တော်ကိုချစ်တယ်ဒါအထောက်အထားတွေလည်းအစ္စလာမ်မှာရှိတယ်မစဂျီဒ်နဗဝီလို့ခေါ်တဲ့မက္ကာမြို့မှာအမဒီနာမြို့မှာရှိတဲ့အကြီးဆုံးသောပလီဒုနီယာတစ်ခုလုံးရဲ့ဒုတိယအကြီးဆုံးဒုတိယအမျက်ဆုံးပလီဖြစ်တဲ့သမန္တမဆလ္လာလဟ်အလัยဟိဝါဆလမ်ရဲ့ပလီမှာအခုလည်းအဲ့ဒီအမတ်သားရှိနေတယ်အရဘာလဲဆိုတော့ဥစတဝနာယဟန္နာနာလို့ခေါ်တယ်။တမန်တော်မြတ်ဆလ္လာလဟ်အလัยဟိဝါဆလမ်ရှိစဉ်ကာလကတမန်တော်မြတ်ဆလ္လာလဟ်အလัยဟိဝါဆလမ်ကမင်ဘာမှာထိုင်ပြီးအခုလိုတရားဟောတဲ့အချိန်ဂျွမ်မာလေးမှာခွတ်ဘာပေးတဲ့အချိန်မှာအဲ့ဒီဥစတဝနာယဟန္နာနာလို့ခေါ်တဲ့ဆုံမလုံးပင်လေးကိုကင်ပြီးတော့အမြဲတမ်းတရားဟောလေးခွတ်ဘာပေးလေးရှိတယ်။နောက်ပိုင်းဖြစ်နဲ့အမြတ်တိုးတက်လာတဲ့နောက်ပိုင်းမှာအဆောက်အဦတွေပြောင်းပြုပြင်ပြောင်းလဲပြီးတော့ဆောက်လိုက်တဲ့အချိန်ကျတော့မစဂျီဒ်နဗူအီမှာအရင်ရှိခဲ့တဲ့ဆုံမလွန်ပင်တွေဆုံမလွန်ဂိုင်းတွေဆုံမလွန်ရွက်တွေအဲ့ဒါတွေအားလုံးကိုဖယ်လိုက်တဲ့အချိန်မှာတမန်တော်မြတ်ဆလ္လာလဟ်အလัยဟိဝါဆလမ်ကခွတ်ဘာပေးတဲ့အချိန်တရားဟောတဲ့အချိန်မှာဒီဥစတဝနာယဟန္နာနာလို့ခေါ်တဲ့ဆုံမလွန်ပင်လေးကိုမကင်တော့အရင်တော့ဒီဆုံမလွန်ပင်လေးကိုကင်ပြီးတော့တရားဟောခဲ့တယ်မိကွန်းချွေခဲ့တယ်နောက်ပိုင်းဒီဆုံမလွန်ပင်လေးကိုမကင်ဘူးတရက်မှာပလီထဲမှာကလေးတယောက်ငိုသလိုရှိုက်ကြီးတငယ်ငိုတဲ့အတန်ကြာတော့လိုက်ရှာတဲ့အချိန်မှာဒီပလီကငိုတာဘာကြောင့်ငိုလဲဆိုတော့တမန်တော်သူ့ကိုမကင်တော့လို့တမန်တော်သူ့ကိုမချစ်တော့ဘူးတမန်တော်သူ့ကိုဘယ်မှဆိုင်တော့ဘူးဆိုစိတ်မကောင်းပြီးငိုတယ်အဲ့ဒီအချိန်မှာတမန်တော်မြတ်ဆလ္လာလဟ်အလัยဟိဝါဆလမ်ကပြောတယ်အိုးအပင်လေးဆုံးမလုံးမင်းအတင်းကိုဒီနေ့ငါရှင်ငါကိုယ်တော်ကအပီးခွဲခွာလိုက်တာမဟုတ်ဘူးတနေ့ကြာမနေ့ကျရင်အလ္လာရှင်မြတ်ကအသင်ကိုလူအဖြစ်နဲ့ဖန်ဆင်းပြီးငါနဲ့အတူတူဂျန္နတ်မှာနေခွင့်ပေးမယ်။အဲဒီဆုံမလွန်ပင်လေးကိုတမန်တော်ဆလ္လာလဟ်အလัยဟိဝါဆလမ်ကနှစ်သိမ့်။နော်၊ဒုနီယာမှာအဲ့လိုကျွန်တော်တို့ကအောက်တန်းကြပါတယ်လို့သတ်မှတ်ထားတဲ့တရားဝါတွေ၊အရန်နိုင်ပါတယ်လို့သတ်မှတ်ထားတဲ့အရာတွေကိုအလ္လာကြာမနေ့ကျရင်ဂျန္နတ်မှာလူအဖြစ်ဖန်ဆင်းဖို့ရှိတယ်။အဲ့ဒါအများကြီးပဲ။အဲ့ဒါအခုဒရိယာလို့ပြောပြရင်တမန်တော်ဆလ္လာလဟ်အလัยဟိဝါဆလမ်စီးခဲ့တဲ့ကလအုံးမလေးကိုလည်းအလ္လာဟ်ကိယာမတ်နေ့ကျရင်လူအဖြစ်ဖန်ဆင်းမှာဂျန္နတ်ထဲပြေးမယ်။ဟဇရတ်ဆွာလီအလัยဟိဝါဆလမ်ဖြစ်ကရှိခဲ့တဲ့ကလအုံးမလေးကိုလည်းတမန်တော်ဆလ္လာလဟ်အလัยဟိဝါဆလမ်အလ္လာဟ်ရှင်ရဲ့တခင်ကကိယာမတ်နေ့ကျရင်လူအဖြစ်ဖန်ဆင်းမှာဂျန္နတ်ထဲကိုပြေးမယ်။အဲဒီလိုမျိုးပဲဟိုအဆာဘီကာဟ်မှာရှိခဲ့တဲ့ခွေးလေးကိုလည်းအလัยဟိဝါဆလမ်တခင်ကကိယာမတ်နေ့ကျရင်လူအဖြစ်ဖန်ဆင်းပြီးဂျန္နတ်ထဲကိုထည့်မယ်။ဒီတမန်တော်မြတ်ဆလ္လာလဟ်အလัยဟိဝါဆလမ်ရဲ့မစဂျီဒ်နဗူအီမှာရှိခဲ့တဲ့အပင်လေးကိုလည်းတမန်တော်မြတ်အလ္လာဟ်ရှင်ရဲ့တခင်ကကြာမတ်နေ့ကျရင်လူအဖြစ်ဖန်ဆင်းပြီးဂျန္နတ်ထဲထွက်။အဲသူတို့ဂျန္နတ်ထဲဝင်ရ။အဲ့တော့ဒီဆုံမလုံးမင်းလေးကအတော့မှပျော်သွားတယ်။အဲ့တော့ဒီဆုံမလုံးမင်းအမတ်သားကိုဒီနေ့လည်းမစဂျီဒ်နဗူအီမှာခေါ်ဇောပြုလို့ကျွန်တော်တို့ခေါ်ကြတယ်။ရီယာဇุลဂျန္နာအဲ့ဒီထဲမှာတိုင်နေရှိတယ်။အဲ့ဒီတိုင်နေထဲမှာတိုင်တတိုင်အဲ့တိုင်နာမယ်ဥစတဝါယဟန္နာနာအဲ့နာမှာသွားပြီးတော့ဒူအာတောင်းရင်အလ္လာဟ်လက်ခံအလ္လာဟ်ပေးလို့ကျွန်တော်ဟိုက်သွားတဲ့အချိန်မှာကျွန်တော်လည်းအဲ့ဒီနာမှာဒူအာတောင်းဝင်ရခဲ့အဲ့တော့ပြောချင်တာကသစ်ပင်ဝါပင်နေလေတမန်တော်မြတ်ဆလ္လာလဟ်အလัยဟိဝါဆလမ်ကိုချစ်တယ်ထိုနည်းတူစွာပဲ
દરવારે તરી સાની લે તમારે મેં સલ્લલ્લાહુ અલૈહી વસલ્લમ પૂછે તે તમારે એ જિંદગી માટે જે મેં લોકો રે હજ્જતુલ વદામાં તમારે મેં સલ્લલ્લાહુ અલૈહી વસલ્લમ ગા કુરબાની લઉં દે અરી કુરબાની લઉં દે છઈમાં કલઉટી ગા તમારો એ અહલી ખાંબો અટક દગાઉં ને દગાઉં ચૈ ચૈ ટો પી રો અશી ઓ લે બેં ઠો ઠો પી રો ભી બા જાઉં લે સરો ગા ઓ તમારો એ લન ને લી દે નિયા માં ગા ઓ તુન્યા તછા કલઉટી દે અયન લી બા દે સરો સંડા ને તમારો ઓ અલુ છે પી રો લે સિન પી ગે જા રે થોની દુજા બે તમારો મે સલ્લલ્લાહુ અલૈહી વસલ્લમ ગો ઈરી લે છે દે ઝમઝમ ઈ રો ઝમઝમ ઈ રો ગો તમારો મે સલ્લલ્લાહુ અલૈહી વસલ્લમ ગો તમારો એ મીગેન હઝરત આમિના તખે મા ગા કોવેન સાઉં થા દે છઈ મા ઝમઝમ ઈ દે મા ઈ ખપ પુ દ્વા યે મીગેન એ વન બાઈટ થે મા તમારો શી ની દે અટવા તમારો ગો ઝમઝમ ઈ ગા બલાવ છે લે સોઈ તમારો મીગેન ઈ ખપ પુ લાઈ હો ઓક ગા ઈ રી યા અલુલુ અપો તલા તમારો એ મીગેન હઝરત આમિના તખે મા ઈ ખપ બી બ્યાન ઠવા તા ને ઈ રી યા બ્યાન જા વા રે ઓક ગો અરો અના મા શી દે હઝરત બીબી આમિના તખેમા યે તને જીન અમ્યુ તમી રી ગા ઓ આમિના ને યે ખત બી મ બ્યાન ને ખના યે ને ને બ્યાન વાય યે રી ઓક જા કોના ગા રો ખા રા ખત દે ને શી ને યે રી લે અપો યાઉ ને દે અરો ને દીના મા યે ને ગા રો યે ખત બી મ બ્યાન અરો હઝરત આમિના તખેમા ગા તને જીન અમ્યુ તમી રી યે ખત દા પી રે થી થાઈ સાઉં બી યા અરી યે રી લે તમનો વન બાઈટ હેમા બે શી દે બલાઉ છે લે સોઈ તમનો યે મીગિન લા રે અટો જા વન બાઈટ હેમા તમનો પા ની રે અટો જા યે રી લે અપો કુ સટ લા રે સોની દુજા બે જિન્ના તે લે તમનો મે સલ્લલ્લાહુ અલૈહી વસલ્લમ કો છે દે કુરાન મા સૂરા જિન શી દે જિન ની લે તમનો ઠામ કો લા રે ઈમાન જુ રે ફરિશ્તા રી લે તમનો મે સલ્લલ્લાહુ અલૈહી વસલ્લમ કો છે દે ફરિશ્તા રી બલાઉ છે લે સોઈ હો તવા ઇસર ખયી સે મા કાફિરિયા દુખ પેલો ગેરી ને પાવલો વાઈ જાય તો તમને મે સલ્લલ્લાહુ અલૈહી વસલ્લમ પી લા આરે અછે તમને એ જિંદગી માં અખત કે જો અછે દુખ અયોક સો અછે સૈન્ય યા સો અછે બે અછે લે લો મે તમને બ્યો રે ત્વાઈ કે ખયી સે આ ના તો દુનિયા માં અખત કે જો ને દુખ અયોક સો બે અરે અરી ત્વાઈ કે ખયી સે માં કાફિરિ તમને કો બલાવ નિયમ પર નૈસલ લે સો યે ગેરી ને વાઈન પાઉટ દે ડાયારી જાઉં અરી ડાયારી ગા ની ઠોટે દુઈ રી ગા હો છે છે બ્યા માં સુબી છરાઉ ને ફનન ને કટ તો ઈ છે બી ફનન ફનન ને છરાઉ ને રાઉ પ્યાન ખ્વા લુ મયા મયા લા હો દગો લો માં શી દે દુઈ રી ગા છરાઉ માં લા સુ તો અરી લો તમાન નો ડાન ની અલૂ લઈ ખા પી રો લો મ્યાઉ લા રે અછે માં હઝરત જિબ્રાઈલ અલાઈ સલામ ગા યાઉ લા રે ઓ કો રો કો રો અમૈ બે દી યુઆ તય યુઆ લો ચનો ટાઉન નલો ને તખારે ન્ય પી રો ફો ફો જી ઓ લોબ લઈ મે તમન મે સલ્લલ્લાહુ અલૈહી વસલ્લમ ગા લમ ખા હા ચનો રો સોય હા લુ માઈ લા બી અટો બે કો માઉ દલો દુખા પી દા છા પલાઈ લુ બ્યો મા લો તમન મે સલ્લલ્લાહુ અલૈહી વસલ્લમ ગા રહમતુલ લિલ આલમીન સજા વલા અટો કયુના શિન ફિને લારે સુરે તમનો બ્યો રે તુરુ માઉ દુખા પી દે મે તુરુ ગા પી દે દાવત ઈમાન ને ઇસ્લામ કો લમ ખા મે મે તુરુ યે સુઈઝે મ્યુઝે નાંલા નાંદારી રે મા ઇસ્લામ કો લક ખા મે દુરી અમ્યાઈ શી દે અટો જા અગુ દી યુઆજી દી મ્યુ ઈ કો ફ્યસી લાય નાંલા મે દુરી પોઠો મા મહોટો કુ અરો નાં ઇસ્લામ દાદના વિન ની દી થે ગા ને અમ્યાઈ ખસે યે અચાંગ શી દે અટો ગા કો રો માફ લો લઈ દી અરે તમારો એ ડી જિંદગી તમારો કો ડીલો દુઃખ પી રહે છે માં તમારો કો સ્વાબા પરિસ્તારી બલાવ છે લે છે દુનિયામાં તમારો કો ચાયો કા લુરિયા ગેને વાઈ પાઉ દે મોબોમાં પરિસ્તારી ઠાઈ ઠાઈ નહીં જા બી રો મો જા નં સ્વાબ પરિસ્તારી લે તમારો મે સલ્લલ્લાહુ અલૈહી વસલ્લમ કો છે દે અરી લો મે સ્વાહાબારી તમારો કે માં શી દે સ્વાહાબારી લે છે દે સ્વાહાબારી બલાવ છે લે સુરા કો અરાલી બ્યો એનો દિને દેનાઈ ઠોલે પી માં મો તખુ લો બે ઉપમા બ્યો બ્યા મે કપલી સ્વાહાબા દબા શી દે તમારો મે સલ્લલ્લાહુ અલૈહી વસલ્લમ ગા અમેરા જબીન ઓ અલે ખ્વે પી લે શી દે અલે ખ્વે ગાઉં પી દે તો જાઉં અલે ગાઉં મા જબીન ફોબડી બક ફે લાય અલે ગાઉં હે ઉ ગાઉં હે અલે ગાઉં મા અફ્યુ લાઈન તલાઈન પો અફ્યુ લાઈન તલાઈન પો રો અરી સ્વાહાબા ગા અરી કપલી સ્વાહાબા ગા તમારો અરી લો ગાઉં મા અફ્યુ લાઈન પો નીરા ઓ આ જા આ ચારે તું અહીં ત્યાં પી રહ્યો ગાઉં ફી જી રહ્યા તું કપલી સભ્ય સુરો કોક કોક કોઈ કોઈ જપૈ જી સુરો અલે મકવે હું અલે લે મકવે હું
နောက်ဘောင်းကဥယျာဉ်ကြီးကလည်း तू ကကပလီဆိုတော့အမဲကြီးဆိုတော့မဖြူဘူးမဖြူတော့တမန်တော်နဲ့ तू ကအလဲကွဲတာလဲတူကျင်တယ်ဥယျာဉ်ကြီးအဖြူလေးပေါ်နေတာလဲတူကျင်တော့တူကျင်တဲ့ဇော်များပြီးအိမ်ရောက်တော့ပါလို့လဲဆိုတော့တန်ချောင်းကိုမီးဖုတ်ပြီးတော့အဲ့ဒီငယ်လေးတဲတဲ့ကနေဟိုအနောက်ထိထိုးချပလိုက်အနောက်ထိထိုးချပလိုက်တော့အဲ့ဥယျာဉ်ကြီးအလဲကောင်တဲတဲ့ကတန်ချောင်းမီးဖုတ်တဲ့အာနဲ့ထိုးလိုက်တဲ့အတွက်ကြောင့်အပူလောင်ပြီးတော့အလေလေးပွဲသွားတယ်အောက်ကအသားအချူလေးပေါ်လာတော့မှန်ထဲမှာကြည့်ပြီးတော့ဂုံယူတယ်ဒီနေ့အစပြီငါတမန်တော်နဲ့ခေါင်းတူသွားပြီနော်ဆက်သွားပါလိဘယ်လောက်ချက်လဲတွေ့လားအခုကျွန်တော်တို့ဆိုလုံးမလားဗျအိမ်ပြန်ပြီးတော့တန်ချောင်းမီးဖုတ်ပြီးခေါင်းထိုးမယ်လို့ရှိလားမရှိဘာကြောင့်လဲဆိုကျွန်တော်တမန်တော်မသူတို့လောက်မချက်ဘူးမမြင်ဘူးမချစ်ဘူးအဲ့တော့မြင်ဘူးမမြင်ဘူးပဲမဲ့အခုအတွေ့အထိမှမြင်ဘူးပြီးတော့ချစ်သွားကျွန်တော်ဒီနေ့တမန်တော်ရဲ့အကြောင်းလေးကိုပြောပြတာအဲ့ဒါဖန်ဆင်းတဲ့နေချစ်တာတမန်တော်မဆောလာလဲဆံကိုဖန်ဆင်းတဲ့စัจ java လာအပေါင်းကိုဖန်ဆင်းတဲ့ဖန်ဆင်းရှင်ကလည်းတမန်တော်ကိုချစ်တမန်တော်ကိုဖန်ဆင်းရှင်အလာကဘယ်လောက်ချစ်လဲဆိုရင်ကုရ်အာန်ထဲမှာနဗီတမန်တော်တွေအားလုံးကိုလည်းအလာချစ်နဗီတမန်တော်တွေအားလုံးကိုလည်းအလာပဲဖန်ဆင်းတာနဗီတမန်တော်တွေအားလုံးကိုလည်းအလာပဲဒီနဗီဆိုတဲ့ရာစုဆိုတဲ့တရားကိုအစင်တောင်းကိုပေးတာတိုးတော်ဘယ်နဗီတမန်တော်ကမှနာဟာအသင်ကိုရာစုအဖြစ်နဲ့ဖန်ဆင်းထားတယ်ဆိုပြီးကဆမ်ကျင်ကြီးပြောထားတာမရှိဘူးကျွန်တော်တို့ရဲ့နဘွားသခင်ယေရှုရှင်မုဟမ္မဒ်ရာစုလ္လာဆလ္လာလာဟူအလัยဟိဝဆလမ်နဲ့ပတ်သက်ပြီးအလာကကုရ်အာန်ထဲမှာအိုးတမန်တော်အသင်ကိုငါအရှင်မြတ်ကရစူလအဖြစ်နဲ့ဖန်ဆင်းတယ်နော်လို့ရိုးရိုးလေးပြောတာမျိုးကဆမ်ကျင်ကြီးပြောတယ်။ယာစီဝလ်ကုရ်အာန်အလ်ဟကီမ်ကုရ်အာန်ကျမ်းတော်မြတ်ရဲ့ကဆမ်။အင်နကလမီနလ်မုရ်ဆလီနမုတ်ချဧကံငါအရှင်မြတ်ကအသင်ကိုရစူလတပါးအနေနဲ့ဖန်ဆင်းထားတယ်ကဆမ်ကျင်ကြီးတော့ပြော။အဲ့ဒီလိုမျိုးပဲကုရ်အာန်ထဲမှာအလ္လာဟ်ကအခြားနဗီတမန်တော်တွေကိုနာမည်နဲ့ခေါ်တယ်။ယာဇကရီယာယာယဟယာယာမူဆာယာဟာရူနယာအီဆာအားလုံးကိုအဲ့လိုတိုက်ရိုက်နာမည်နဲ့ခေါ်တယ်။သို့သောကျွန်တော်တို့ရဲ့နဘွားသခင်ယေရှုရှင်မုဟမ္မဒ်ရာစုလ္လာဟ်ဆလ္လာလာဟူအလัยဟိဝဆလမ်ကိုအလ္လာဟ်ဘယ်လောက်ချစ်လဲဆိုတော့နာမည်နဲ့မခေါ်ဘူး။ဘယ်လိုခေါ်လဲ။ကုရ်အာန်ထဲမှာယာမုဟမ္မဒ်လို့တလုံးမှမရှိဘူး။တမန်ရဲ့ဆလ္လာလာဟူအလัยဟိဝဆလမ်ကိုနာမည်ကြီးအများကြီးပေးထားတယ်။ယာအယူဟယ်မုဇမ်မီလ်ယာအယူဟယ်မုဒ္ဒဆရ်ယာစီနตอฮาซิราจมุนีรบาชีรนซีรอัลอาลุตมันโดอัลลาห์ชิโลไปได้อัจฉิสนโนนามะเลดิကျွန်တော်လက်တင်နေအိမ်မှာတာသမီတွေကိုချင်ဘယ်လိုခေါ်လဲမနာလေးခေါ်မွန်နီလေးခေါ်အဲ့နာမည်ကဘယ်လောက်ထိတောင်ပြန့်သွားလဲဆိုတော့ငငယ်တော့ကမွန်နာမွန်နီရကြီးတဲ့အထိမွန်နာပိုင်နဲ့မွန်နီဘူးနဲ့ပြောသွားဟောဟိုအဖွားဖြစ်တဲ့အထိမွန်နီနာနီအဲဂိုရီနာနီဆိုတော့ဒါတွေဖြစ်လာဟုတ်တယ်နော်ဒါငငယ်တော့ကမိဘတွေကချစ်လို့ဂိုရီတို့မွန်နီတို့ခေါ်ထားတာဒါကြီးရဲ့ဒီမွန်နာတို့ဂိုရာတို့မွန်နီတို့ဂိုရီတို့စသဖြင့်ဒီနာမည်တွေကငငယ်တော့မိဘချစ်တော့နာမည်နဲ့မခေါ်ဘူးဆစ်စနိုးပေးတဲ့နာမည်နဲ့ခေါ်အဲ့လိုပဲအလာကလည်းတမန်တော်ကိုယာမုဟမ္မဒ်ယာအာမဒ်တို့မခေါ်ဘူးဆစ်စနိုးနာမည်တွေနဲ့ခေါ်အလောက်ချက်အဲ့ဒီလိုမျိုးပဲအလာကနဗီတမန်တော်တွေကိုအလာဘတ်ကနေပြီးတော့ရာမတ်ဘယ်ဘယူနာရဲ့ဆလာမ်ပေးတယ်ဆလာမွန်အလာမူဆာဆလာမွန်အလာဟာရူန်ဆလာမွန်အလာအီလီယာစီဆလာမွန်အလာနူဟင်ဖီလ်အာလမီနဗီတမန်တော်ဒီအားလုံးပေါ်မှာအလာကနဗီနာမည်ကိုခေါ်ပြီးတော့ဆလာမ်ပေးတယ်ဒါပေမဲ့ကျွန်တော်တို့ရဲ့တမန်တော်နဲ့ပတ်သက်ပြီးတော့ဆလာမွန်အလာမုဟမ္မဒ်အလာမပြောဘူးအလာဘာပြောလဲဆိုတော့အင်နာလ္လာဟာဝမလာအီကတဟူယူဆလူနာအလန်နဗီမௌချာဧကအလာဟောအလာရဲ့ပရိစ္ဆာရီရောအဲ့ဒီနဗီအပေါ်မှာဆလာမြေတာပို့တယ်ယာအယူအလ္လဇီနာအာမနူဆလ္လူအလัยဟီဝဆလ္လမူတက်စလီမာအိုအီမန်ရှင်တို့အတင်တို့လည်းအဲ့ဒီနဗီအပေါ်မှာဆလာမြေတာပို့ကြတဲ့နော်အဲ့ဒါဆလာမြေတာဘယ်လိုပို့ရလဲဆိုတော့တနေ့မှတခါတည်းဘယ်အဝရောင်းယာနဗီဆလာဟောရာမဟုတ်ဘူးအဲ့ဒါဆလာမ်ပို့တာမဟုတ်အဲ့ဒါဂုဏအလုံးလို့တော့ဘိဒါအလုံးလို့နော်ဒါဒီ၆ပြောရင်တော့အများကြီးဇကာတိကျွန်းကုန်မယ်အလောက်ပဲမှတ်တာတနေ့မှတခါတမန်တော်ရဲ့မွေးနေ့လှုပ်တာတမန်တော်ရာနဗီအော်တာအဲ့ဒါတမန်တော်ကိုချစ်တာမဟုတ်အဲ့ဒါတမန်တော်ကိုစော်ကားတာနော်အခုကတော့နာဥစုဘီလာဘလောက်တောင်ဆိုးသွားလာတဲ့အခြေအနေလဲဆိုရင်
ယောမွန်နဘီဆိုပြီးတမန်တော်မွေးနေ့ဆိုဒင်ခရာလည်းတီးတယ်။ကိမ့်မုတ်လည်းလီးတယ်။ Happy Birthday Muhammad နောက်ဆိုပြီးလာဘလို့ရိုင်းဆိုင်နဲ့တိရစ္ဆာန်နေတယ်။နော်တမန်တော် Happy Birthday လို့ပြီးတော့ကိမ့်မုတ်လီးတယ်။ဟမ်အကြိတ်တမန်တော်ဘယ်လိုကျွန်တော်တို့ကချစ်လို့မွေးနေ့လို့ပြီးကိမ့်မုတ်လီးမယ်ဆိုရင်တမန်တော်ကျွန်တော်တို့ကချစ်တဲ့သူကဘယ်လိုလဲကျွန်တော်ခုနပြောတဲ့အလ္လာဟ်စာဘာရီခဲမှာတမန်တော်မွေးနေ့လို့ပြီးကိမ့်မို့လီတာဘယ်သူကြားဘူးလဲဗျ။အဲ့ဒီမျိုးပဲတကယ်ချစ်လို့မွေးနေ့လို့ပြီးမှဆိုအလ္လာဟ်ကိုယ်တိုင်လို့ပြီးလိမ့်မယ်။နော်။မွေးနေ့လို့တယ်ဆိုတာအစ္စလာမ်မှာဘူးမရှိတာ။တမန်တော်ကတခြားလူတွေတော့မလို့ကိုတားခဲ့တာကိုအဲ့တားခဲ့တဲ့တမန်တော်အတွက်ဒီနေ့မွေးနေ့လို့ပြီးကိမ့်မို့လီတယ်ဆိုဒီကောင်နေတိရစ္ဆာန်နေပဲ။နော်။အဲ့တော့ဇာတ်ရည်ပြောရင်တော့နည်းနည်းအသေးရစရာတွေဆိုတော့အများကြီးတွေပြောပြစ်သွားလိမ့်မယ်။အဲ့လိုပဲမှတ်တာပါတမန်တော်မွေးနေ့မလို့ရဘူးရနဗီဆလာအော်ပြီးတော့အဲ့ဒီလိုဖတ်တာမရှိဘူးအခုဒရုတ်ကိုဆိုတာပါကိုပြောတာဒရုတ်တဲ့အများကြီးရှိနမဇ်မှာဖတ်တဲ့ဒရုဒီအစ္စရာအိမ်လည်းရှိတယ်အလ္လာဟ်မ်ဆလ္လီအလာမုဟမ္မဒ်ဝါအလာအလီမုဟမ္မဒ်ကမာဆလ္လိုက်တာအလာအီဘရာဟီမ်ဝါအလာအလီဘရာဟီမ်အင်နကဟမီဒုမဂျီဒ်အလ္လာဟ်မ်ဘာရစ်အလာမုဟမ္မဒ်ဝါအလာအလီမုဟမ္မဒ်كما باركت على ابراهيم وعلى ال ابراهيم انك حميد مجيد رفع اللهم صل على سيدنا محمد النبي الامي وعلى اله وسلم تسليما درود يا شيخ اتوزون درود صلى الله عليه وسلم ارى درود صلى الله عليه وسلم صلى الله عليه وسلم لودان لودان تنيه ايقاني ما تيا تيا زي كلمه فا تيا تيا زي استغفار ပါခြင်းတရားတရားစီဒရုရှရိဖာအဲ့ဒါညာအိခာဏီတိုင်းလို့တမန်တော်ပေါ်မှာဒရုတရားအရှိကြီးမဖတ်ခြင်းဆလ္လာလာဟ်အလัยဟိဝဆလမ်ဆလ္လာလာဟ်အလัยဟိဝဆလမ်အဲ့လောက်လေးပဲဖတ်အဲ့ဒါဆိုမြန်မြန်လေးအိပ်ပျော်အိပ်မပျော်ပဲမျက်စိကြောင်တဲ့ဒုက္ခမရောက်နော်အိပ်မပျော်ဘူးမျက်စိကြောင်နေပြီဆိုကျွန်တော်တို့ကအခုထားပြီးတော့ Facebook ဒုံးတယ်ဆောက်ပေါ်ရေးလို့မရတော့ဘူးနော်အိပ်မပျော်ဘူးမျက်စိကြောင်နေပြီဆိုဘာလို့မလဲလာအီလာဟာအီလာလောမုဟမ္မဒ်ရာစူလူလာတရားပါနော်မတော်လို့ပြန်မလို့ပဲတတလုံးအတွက်အိတ်ချင်းနဲ့အိတ်ပြော်ပြီးတည်သွားတယ်ဆိုရင်လေကလီမာနဲ့တကွတည်တဲ့နစိပြပါအစ်စတဖာတရားပါမတော်လို့အညပြန်မလို့ပဲအပြီးတည်သွားရင်လေအလ္လာဟ်စီမှာအမားဝင်ခံပြီးတောဘာလုပ်ပြီးသားဘဝနဲ့တည်ရနောက်ဆုံးဒရုရှရီဖတ်ပြီးတော့တရားဒရုရှရီတရားဖတ်ပြီးတော့အိတ်မတော်လို့တည်ဝရင်လေကြာမနေကြရင်ဒုနီယာမှာကျွန်တော်လုပ်ခဲ့တာနောက်ဆုံးအလုပ်ကတမန်တော်ပေါ်မှာဒရုပို့ခဲ့တာဖြစ်တဲ့အတွက်အင်ရှာအလ္လာဟ်ဆုမအင်ရှာအလ္လာဟ်တမန်တော်ရဲ့အတနာခံမှုနဲ့ဂျန္နတ်ကိုမှုတ်ချရလေနော်အဲ့ဒီတော့ကြောင့်အဲ့အမှရှင်းစင်လေး၃ခုအမေမတို့လည်းဒရိထားပြီးတော့လောက်ပါလို့တိုက်တွန်းကြပါတယ်အဲ့တော့နဗီတမန်တော်မြတ်မုဟမ္မဒ်ရာစူလူလာဆလ္လာလဟ်အလัยဟိဝဆလမ်ကိုအလ္လာဟ်လည်းအလောက်ချက်အဲ့တော့ဖန်ဆင်းခံလည်းဖြစ်တယ်ဖန်ဆင်းရှင်လည်းဖြစ်တယ်အဲ့ဒီတမန်တော်မြတ်ဆလ္လာလဟ်အလัยဟိဝဆလမ်ကိုအလ္လာဟ်ရှင်မတခင်ကဒုနီယာလောကမှာဆေလွတ်လိုက်တာပညာရှင်အများကြီးအကွဲလွဲတွေတော့ရှိတယ်ပညာရှင်အများကြီးရဲ့အဆိုအရဘီလ်အဝဲလ်မှာရဘီလ်အဝဲလ်မှာလည်းရက်တိုင်းနဲ့ပတ်သက်ပြီးအကွဲလွဲရှိတယ်အကျော်ကြားဆုံးအဆိုအရ7ရက်နေ့နော်အဲ့တော့တမန်တော်ဆလ္လာလဟ်အလัยဟိဝဆလမ်ဒုနီယာကိုလာတော့ဒုနီယာကိုလာမယ်ဆိုတော့ဒုနီယာကိုတမန်တော်ကိုမဆေလွတ်ခင်တမန်တော်ကတော့ကြီးမားတဲ့နေမှာတမန်တော်ကတော်တော်ကြီးမားတဲ့နေမဆုလက်တော်ဖြစ်တဲ့အတွက်တမန်တော်ကိုဘယ်ခန္ဓာဘယ်မျိုးနွယ်မှာအလာကမွေးစီလဲအဲ့ဒီမျိုးနွယ်တွေကလူ၃ယောက်ကိုအလာရင်ဆာမေးပွဲစစ်တယ်အလာစစ်တဲ့ဆာမေးပွဲအောင်သွားမှအလာတမန်တော်ကိုအဲ့ဒီမျိုးနွယ်မှာမွေးစီတယ်အဲ့တော့အလာကဘ누구ဂုံဘူးယာဒူအစင့်တန်းဆုလက်ချင်းမြင့်ကြလဲအဲ့ဒီသူတွေကိုအလာကအမြဲစစ်လေရှိနော်ကျွန်တော်တို့လည်းစုပေးရင်ဘယ်လိုစဘာလို့ဒီပြတာစုပေးဘွဲဆိုတာဆာမိုးဘွဲဖြည့်ပြီးမှရတာဖြစ်တာစုရတယ်ဆိုတာတခုခုကိုရှင်ပြိုင်ပြီးမှဖြည့်ဆို့ပြီးမှအောင်မြင်မှစုရအဲ့တော့တမန်တော်ဆိုတဲ့စုလက်ကိုအလာချင်းမြင့်ဖို့အတွက်အလာကလည်းတမန်တော်ရဲ့ဆွေမျိုးသားချင်းအရင်းချာ၃ယောက်ကိုအလာဆက်ဒါအလာရဲ့ထုံးစံနဗီတမန်တော်တွေအားလုံးကိုလည်းအလာရီလိုပဲဆက်ခဲ့ဝါယီဇီဘတလာအီဘရာဟီမာရဘ်ဘူဟူဘီကလီမာတ်ဖာဆမ်မဟွန်ကုရ်အာန်မှာအလ္လာဟ်မင်းရှိဟဇရတ်အီဘရာဟီမ်အလัยဟ်ဆလမ်ကိုလည်းအလ္လာဟ်ဆက်
sanya tanau seda dunia ma baru masih dah sami bermuna Allah seda tahu kula nak ku dana dihain Hazrat Ibrahim alaihi salam ai sami bule aum maima nak kalina ho to khong khong ne ma pi biro Allah amain tai twa khain ne ara le ai sami bule aum ari lo mu be o namrud bayin ga Hazrat Ibrahim alaihi salam ku mi bon ne pi khae lai de Mina asyukha ada. Adi sami wale awno. Alo sami wale awno Allah ga. Quran ama amin sida. Qala inni ja'iluka linnasi imama. Oh Ibrahim. Minga sida sami wale alo awne dua. Diniya sahabu meunga. Gabadu dadu tiya lunya. Gongzong ke temyau lagi. Adam Hazrat Ibrahim alaihi salam da gombo ka. Ibrahim khalilullah. Allah ya maysuhi. Allah ya achedo lu biara arajam. Allah sida sami wale awno. Allah sida samwari awno Allah ya maysu Allah ya chito ke tamade duniya ya gaungaung ke tamade Hazrat Ibrahim alaihi salam ge taze mizat de ba nabi tamano gaung takaung jo muire nabi tamano gaung ayau takaung jo muire tayau muire naw chi ma de ne ma abu takaung jo chi de taze mizat de no di bani israel sura le Hazrat Ibrahim alaihi salam ge taze mizat de ga be pau bwa la jona shin ma sabbi tin pya me a ro Sahabat itu le, zaman Allah Allah semua dengar, miao miao, hari lu sami beri sedih, dah Allah yang tahu. Ada aku zaman aku cimi moshi le, dua Allah dah sami beri sedih. Baru yang orang sah sele, zara zaman Nabi Sallallahu Alaihi Wasallam dia dada Abdul Muttalib usahbi sedih. Abdul Muttalib ka tuya nama asyikah Abdul Muttalib mahu tuya nama asyikah Shayba. Mereka cina teror cor, cubu cor joli. Cubu cajoli mama, zabeya orjine asyuliri, bukhlelu mewa, no? Zabeya orjine asyuliri, pas zabein cubu liri ni mulaare, buat tu nama ya Shayba lutara. Shayba, dah nyesen bawa mama, mulai biro bama macau, api diwar, Abdul Muttalib Shayba ya Amerika Madinah tu, ar api diwar ar makani Madinah, kali kobi dualai, dualai tu. Oma cibin lari, sene sengane ayu jauh lari cima. Makkah ni biro di Abdul Muttalib Shaybah ya semu taji ni Madinah tuaro tu bir. Ha, toro akhirnya dukaan ni yar. Afi misiu, senyer, shooter, cawe ni semu biu. Shaybah ga teliri ni, soni ni tuan, nyapie dah, nyapie cambian. Nyata tak cila dan dua cuma meluai. Kalau di Makkah, Ogua, Cibiru, Terowong, Jawa, Terolech dua. Agu Madinah ni Makkah biang laro. Shaybah ye uli nama, caca nama ya Muttalib. Kalau tu caca ubiara, main dua Madinah ma, ada subuhan ye, amine ni yara, asem biu dukhari ne, senya caca bi ni yara. Ramai tulu, ramai khobi, ramai zalai bela. Shaybaga tu tulu, khobu Madinah tu ada. Tu abi amesima tu abi rakun down. Kami ya permaro malu jeng. Kami amuri ajar amesima ni di kalibuat tu da mamu. Tu uli ni ter bilai Makkah ma. Tu amyai tu da murisi me sura amya ter bilai. Shaybaga amena amya Salma. Salma ga ter bilai je. Orang Shaybah ga Makkah gua jauh lari, Makkah gua jauh lari, kuli ye leh tema cibin lari. Orang Makkah gua Madinah ni Makkah gua lari cima, kuli Muttalib ga asyik matai ne, Shaybah ga anau matai ne, orang Makkah luriya bahin leh suruh kuli Muttalib ga neyataniya ni cionwe lari. Orang Shaybah di Muttalib ga cion pih me suruh tu Abdul Muttalib suruh Muttalib ga cion, ada dia, na orang tu Abdul Muttalib lu khalai dah. Airi ni yang ni sabit tu yang nama ayin Shaybah atau bi Abdul Muttalib sura nama ni cojal. Rabu Abdul Muttalib loga jorok, na. Rabu Abdul Muttalib ka Abu Makkah ya biro cibin biro inau ni bari cah biro. Allah ka taman logo di khandan ma pibu siro Shaybah ku nazin buau teror dukaan cengian tanan cibin gizi kere. Abu Makkah ya bi cibin lah biro inau ni bari cah biro Allah ka pertama uang Shaybah ku cibin ni matka. Oh Hazrat Ibrahim alaihissalam kita taro Ismail alaihissalam ke cerukan ni pau biru thalare, cipau yaga ni thalare zam zam itu yang piau dua.
Abu Shaibago, Abdul Muttalibu, Allah ga aima bira benama zamzam ye tun shi da Makka ma ayan yi share Abu Rudila yi share Makka ma fiyoyi ziya a ebuwa zai tsare yebuwa zai ji ara yi share ce ma Shaibago Abdul Muttalibu Allah ga aima bira zamzam ye tun benama shi da Abu Tattura aima da ya tan Tattura zamzam ye tun tola ro to ayan na mai ciwa da Makka ma ha na ro do piao ni da yan yi tun tu sha bira ari a chang da ne Allah ga tu ba lou bi lai le so di ka ba chang do yi ya prathama u lo mutawalli mutawalli so ra agu di jan lo di khe na tou yin lo gobaga amma ma gobaga so da ga lo ma tou aw gobaga so ra phaya lu ji u kho na no gobaga so ra jan lo ma tou tin arbi na me tai mutawalli mutawalli so ra Allah ya ko sa le Allah ya ain do Allah ya ko sa le a ni ne thain thain ne du lo Islam ga name la la le pi da de janaru ayu tha pi lo tu mya yang sain lo bi gobaga lo le no gobaga lo de tacho niya de ma gobaga mo hu le godamya de to name le jiwa no ara amama ara phet tin na ba le mutawalli ara kaaba chaung do yi di ni janaru haj twa yin tawaf le de kaaba chaung do yi ye prathama u so mutawalli ye darja ne Allah ga shaiba ko chi mya ari na ubai ma shaiba ga ta ri mu yi Tari tiang muda, nayang muda, tongyang muda, liang muda, ngayang, konyang, siyang lah jara, syaibaga bahasin zala jara. Akehi ngaw Allah ga, ta'ibah sebabin, na ta'atiyah bu, Allah lama kurbani lo melu, niyad lo leh. Niyad lo leh do, Allah ga, dajewe syaibah Abdul Muttalib bu, ta'atiyah bu. Ta'atiyah bu, Allah sama u kurai bili, kurai bu jara, u kurbani lo waram. Kurbani lo meh jara, betau lo meh jara. Tamannya Sallallahu Alaihi Wasallam. Betau lom lezu menai, menai deh cuma baru nama menai mepau lezu. Tamannya Sallallahu Alaihi Wasallam dia pagin, siapa? Hazrat Abdullah yang nama mepau. Hazrat Abdullah le ayan chor, ayan chor asal muda aja ni. Ia kokar duri ha di seluruh Malaysia. Saudara sebalu am lah. Allah sih mata saya umu yang tati yang kurbani lom meni ya doh bibi. Allah ulah insya Allah meyap. Hujanau le amyai niat doh debi. Allah ulah insya Allah. Kau sihir. อ่าดาดีอลุอ่อมเย็นลงมาเจอดาละมาอ่อมเย็นแล้วรู้สิอ่ะไม่รู้บาญญาอกั่วชื่อดาดิอะหมายอีเวเนาะอ่อมเย็นว่าให้เลยยูจองซองนาเนี่ยมีจองซองนาเนี่ยอะหมายอีสิดาไอ้โหลไม่รู้หรอกเนาะเบลุกูลุ้ยอ่อมเย็นบาลุ้ยเลยสุดแล้วเนี่ยลุ้ยไล่เลยไอ้โหลอ่อมเย็นตะเกลุกูลุ้ยออกมาไอ้ตัวจองมะไนนาตั้วไปเนี่ยไม่ลงนะไนนาลุกเนาะดุขะยอกเลยเฉยมาเราบุไม่ดีบ่ไม่ดีมะเซ็นซ่าไม่เซ็นเย็นเว้เนี่ย เนี่ยเลยได้อ่าจะว่ากะเลเลนี่กองว่าให้ไส้ตะกองไปมั้ยสุอะมามาตัวเอ๋มาเนาะไส้ตะตะบี้ตาวูปะสะไม่ใช่ตัวเนี่ยเลยได้ไส้ตะกองอูกะเลนี่กองว่าเราไม่ไปนะอะลุไม่ผิดอ่ะกูนายนากูโลไส้ตะกองไปเสียไม่รู้เจ็ดตะกองไปเสียแล้วไปเลยอ่ะอะดิไส้ติเจ็ดติไปเสียแล้วไม่รู้ตะชั่วอะเทนน่ะซอตะกาสุดาอัตตอสามาอัตตไปยะเลยโหลเทนน่ะไม่รู้ไม่ใช่กูนายนากูไปปะสะไปรู้เลยอ่ะแจ่ไม่ไปแจ่อูไปรู้เลยอ่ะสั่นไปร
တ်အစားမှာအသက်ပဲပြန်ပေးရမယ်ဆိုတော့အဲ့လိုမျိုးတွေအစ္စလာမ်မှာမရှိဘူးအဲ့ဒါလိန်ချခဲ့တဲ့ဥစ္စာတွေနော်အဲ့ဒါတွေကိုကျွန်တော်တို့အမှန်တင်ပြီးအစွဲတင်ပြီးလုပ်နေတာတွေအများကြီးပဲအဲ့တော့ဘာမစင်နီရဲ့လို့လို့ရအခုဒါမဲ့အဇတ်အဗ္ဒุลမုတ်တလုကဘာနီရဲ့လို့လာတယ်သားတယောက်နေကူရဘာနီလုပ်မယ်ဆိုတော့နီရဲ့လို့အခုသားတယောက်လုပ်ကိုလုပ်ရတာဘယ်လိုလုပ်မလဲမဲလိုက်တော့အဇတ်အဗ္ဒุลလာနာပဲပေါ့တစ်ခါလိုက်တော့သူ့နာမည်ပေါ့တယ်နှစ်ခါလိုက်တော့သူ့နာမည်ပဲပေါ့အားလုံးကတော့မလုပ်ဖို့တားတယ်အဲ့တော့နောက်ဆုံးမှာတချို့ကအကြံပေးတယ်။စားနဲ့စားကောင်နဲ့လဲမယ်။ဘယ်လိုလဲမလဲဆိုတော့ဟဇရတ်အဗ္ဒူလာရဲ့နေရာမှာကလောဥတကောင်လီးမယ်။အဲ့တော့ကလောဥတကောင်နဲ့ဟဇရတ်အဗ္ဒူလာနဲ့မဲနိုင်တယ်ပေါက်တယ်လို့လီးမယ်။အဲ့ဒီအချိန်မှာမဲနိုင်တော့လေဟဇရတ်အဗ္ဒူလာပဲပေါက်တယ်။အဲ့တော့ကလောဥတကောင်မရဘူးဆိုတော့အကောင်ကြီးတိုးတယ်ဆယ်ကောင်။ဆယ်ကောင်နဲ့ဟဇရတ်အဗ္ဒူလာနဲ့မဲနိုင်တယ်ဟဇရတ်အဗ္ဒူလာပဲပေါက်တယ်။အကောင်20နဲ့ဟဇရတ်အဗ္ဒူလာနဲ့မဲနိုင်တယ်ဟဇရတ်အဗ္ဒူလာပဲပေါက်တယ်။အဲ့တော့တွင်းတွင်းနဲ့အကောင်90နဲ့ကလောအကောင်90နဲ့ဟဇရတ်အဗ္ဒူလာနဲ့မဲလိုက်တာလေဟဇရတ်အဗ္ဒူလာပဲပေါ့အဲ့တော့နောက်ဆုံးအကောင်100လောက်လိုက်တယ်ဟဇရတ်ကလောအကောင်100နဲ့တမန်တော်ရဖခင်ဟဇရတ်အဗ္ဒူလာနဲ့ဘရုဇဝါလောက်အောင်လဲဘရုကူရဘာနီလောက်အောင်လဲမဲလိုက်လိုက်တဲ့အချိန်မှာကလောအကောင်100ပေါက်သွားပေါက်သွားတော့ဟဇရတ်အဗ္ဒူလာရဲ့ကိုယ်စားဗာလောက်လိုက်တယ်ကလောအကောင်100ကိုဇဝါလောက်လိုက်ဟဇရတ်အဗ္ဒุลမုတ်တလီဘကအဲ့တော့တမန်တော်ဆလ္လာလဟ်အလัยဟိဝါစလမ်ရဲ့ခန္ဓာငါဘယ်လာလဲဆိုတော့ဟဇရတ်အစ်ဘရာဟိမ်အလัยဟိဝါစလမ်ရဲ့တာဟဇရတ်အစ်မာအီလ်ကနေလာကျန်တဲ့နဗီတမန်တော်ရိအားလုံးကဟဇရတ်အစ်ဘရာဟိမ်အလัยဟိဝါစလမ်ရဲ့တာဟဇရတ်အစ်ဟာကအလัยဟိဝါစလမ်ရဲ့ခန္ဓာငါနေလာ
နော်တေချာလေးမှတ်တာနော်အဲ့တော့တမန်တော်ရဲ့ခန္ဓာကဟဇရတ်အစ္စရာဟီမ်အလัยဆလမ်ရဲ့တာဟဇရတ်အစ္စမာအီလ်ကနေလာတာဆိုတော့အခုတမန်တော်ရဲ့ဖခင်တော်မဲ့ဟဇရတ်အဗ္ဒူလာကလည်းဇဘာအလုခန်ရကနီးဆဲဆဲမှာကလုံးအကောင့်တရားနဲ့လဲလိုက်သူရဲ့အဆက်ပြန်သွားရင်ဟဇရတ်အစ္စမာအီလ်အလัยဆလမ်ကလည်းဇဘာလုခန်ရကနီးဆဲဆဲမှာအလ္လာဟ်ကဂျန္နတ်ကတိုးလေးနဲ့လဲပေးလိုက်အဲ့တော့တမန်တော်ရဲ့ခန္ဓာနဲ့မှာအဖေနှစ်ယောက်ကဇဘာလုခန်ရတဲ့ပုဂ္ဂိုလ်အဲ့ဒါကြောင့်မလို့တမန်တော်ရဲ့ဂုံပုတ်တွေကမှာအစ်ဘနီဇဘီဟိုင်းဇဘာလုချင်းခံရတော့သူနှစ်ယောက်ကတာလို့တမန်တော်ကိုအဲ့ဒီလိုလဲခေါ်ကြနော်အဲ့တော့အခုဟဇရတ်အဗ္ဒူလ်မူတလစ်ကိုအလ္လာဟ်ကတာကိုဇဘာလုဖို့ဒီဆန်တက်အခုတာလေးကိုဇဘာမလုရဘဲနဲ့ကလုံးအကောင်တရားလုလိုက်တယ်အဲ့ဒီနောက်ပိုင်းမှာတာလေးကကြီးလာတယ်ကြီးလာတော့ဟဇရတ်အဗ္ဒူလ္လာဟ်ကိုမဒီနာကိုလွတ်တယ်ซีเรียကိုလွတ်တယ်အဲ့လိုကုံရောက်ကုံဝယ်လို့အရွယ်ရောက်ပြီးတဲ့နောက်ပိုင်းမှာမဒီနာကိုတွားနေတော့ဟဇရတ်အဗ္ဒူလ္လာရဲ့နှစ်ဖူးမှာအမြဲတမ်းလိုလိုနိုးတစ်ခုကလင်းနေတယ်အဲ့ဒါတွေကိုယေဟူဒီတွေကသိသူတို့ရဲ့ကျမ်းထဲမှာပါတယ်နဗီတမန်တော်ရဲ့နောက်ဆုံးဖွဲ့မဲ့နဗီတမန်တော်ရဲ့ဖခင်ရဲ့နှစ်ဖူးမှာနိုးရောင်ကြီးရှိတယ်ဆိုတော့ယေဟူဒီတွေကသိသိတော့ဟဇရတ်အဗ္ဒူလ္လာကိုလိုချင်တဲ့ယေဟူဒီမတွေအများကြီးပဲပါကြောက်လေဆိုတော့သူတို့ကနောက်ဆုံးတမန်တော်ရဲ့အမိဖြစ်ချင်။အဲ့ဒီတော့ကျောင်းဟဇရတ်အဗ္ဒူလ္လာယေဟူဒီမတွေအများကြီးလာတောင်းတယ်မပေးစားဘူး။အဲ့တော့တကယ်မဒီနာကိုသွားနေတဲ့အမျိုးသမီးတူဖာတီမာသူကတမန်တော်ဆဆရာဆရာကဖခင်ဟဇရတ်အဗ္ဒူလ္လာကိုပါပြောလဲဆိုတော့ရှင်ဂျမောက်ယူလိုက်တယ်။အဲ့တော့ဟဇရတ်အဗ္ဒူလ္လာကပါပြောလမ်းမှာဘာလူကြီးမှလည်းမပေါ့ဘူးလို့ယူမလဲ။ရတယ်ယူမယ်။အခုခေတ်ရဆိုခိုးပြေးခိုင်းတာပေါ့နော်။အဲ့ဒါဆိုအဗ္ဒူလ္လာတမန်တော်ရဲ့ဖခင်ဖြစ်မဲ့ပုံကိုလေအဲ့လိုမဟုတ်ကဘူးကအဲ့လိုပဲလုပ်မယ်သူအဲ့ဒါအဗ္ဒူလ္လာလက်မခံလက်မခံနဲ့မကောက်မဒီနာကိုသွားလိုက်တယ်မဒီနာရောက်တော့ဘနူဇာဟာရာဆိုတဲ့မျိုးနွယ်ကတမန်တော်ရဲ့မိခင်ဖြစ်မဲ့ဟဇရတ်အာမီနာတခင်မနဲ့တွေ့တယ်အဲ့ဒီမှာဟဇရတ်အာမီနာတခင်မနဲ့និကာလုပ်និကာလုပ်ပြီးတော့ဟဇရတ်အာမီနာတခင်မနဲ့និကာလုပ်ပြီးတော့မဒီနာကိုပြန်လာတယ်ဟဇရတ်အာမီနာတခင်မကိုခေါ်လာတယ်ခေါ်လာပြီးတော့အခုသိမကြသေးဘူးနေကာလုတ်ပြီးလာတိုင်းပဲရှိသေးတယ်အခုစီးရီးယားကိုပုံရောင်းပုံဝဲစိတ်စားတစ်ခုအတွက်နဲ့ခྱི་သွားခྱི་သွားမယ်ဆိုတော့အခုမှနေကာလုတ်ထားတာဘာမှမကြသေးတော့ဇနီးတဲ့အာမီနာတခင်မမလွတ်ချင်ဘူးခင်မဖခင်မဟဇရတ်အဗ္ဒူလ္လာပြောတယ်ငါခဏပဲသိကြည်မဟုတ်ဘူးနောက်ငါပြန်လာမယ်ငါပြန်လာလို့ကုံတယ်ရီလာပြီးဆိုရင်အဲ့ခေတ်ကကုံတယ်ရီပြန်လာပြီးဆိုရင်မြို့အဝမှာခေါင်းလောင်းတည်တယ်ခေါင်းလောင်းတဲ့ကြာရင်ငါ့ကိုအဲ့မှာလာကြိုးအဲ့ဒီလိုပြောပြီးတော့သွားလိုက်တယ်သွားပြီးစီးရီးယားနဲ့အပြန်မဒီနာလဲရောက်တော့မဒီနာမှာအဖျားကြီးတယ်နေမကောင်းဖြစ်သွားဘယ်တော့ဖြားသွားလဲဆိုရင်မကားနဲ့မဒီနာနဲ့မကောင်းမလာနိုင်တော့မလာနိုင်တော့မဒီနာမှာရောက်ခတိအိမ်အဇတ်အာမီနာတခင်မရဲ့မိဘအိမ်မှာခဏနာတယ်အဲ့တော့ကျန်တဲ့ကုံတယ်ဖွဲ့ရအဇတ်အဗ္ဒူလ္လာမဆောင်မဲ့မကောက်လာတယ်မကောက်ကုံတယ်ရောက်တော့ခေါင်းလောင်းတီးတော့ဇနီးတဲ့အာမီနာတခင်မသွက်ရှာတယ်ယောက်ျားမတွေ့လိုက်ဆောင်ကြတော့တဲ့ယောက်ျားမဒီနာမှာကြံခဲ့တယ်အဲ့တော့မကားနေပြီးတော့အဇတ်အဗ္ဒူလ္လာရဲ့ဆွေမျိုးသားချင်းတွေကမဒီနာမှာကြံခဲ့တယ်ဆိုတော့သွားတွေ့ဖို့အတွက်သွားခေါ်ဖို့အတွက်တွားကြမဒီနာအဲ့ဒီအဖွဲမဒီနာတော့မရောက်သေးဘူးဟိုမှာအဇတ်အဗ္ဒူလ္လာလာမင်းခံသွားတယ်အသက်18နှစ်ပဲရှိသေးတယ်ဟဇရတ်အဗ္ဒူလ္လာရဲ့အသက်က18နှစ်ဆိုတော့ဟဇရတ်အာမီနာတခင်မက18နှစ်ထက်တောင်ပိုပြီးတော့ငယ်သေးတယ်ငယ်ငယ်လေးနဲ့မုန်ဆိုးမှဖြစ်သွားတယ်ဒါပေမဲ့အခုအချိန်ထိတမန်တော်ဆလ္လာလ္လာဟူအလัยဟိဝဆလမ်ကဝမ်ပိုက်ထဲမှာကိုဝင်ရနေပြီဆိုတာမသိနည်းနည်းကြာလာမှသိဟဇရတ်အာမီနာတခင်မကပြောတယ်ကျွန်မသိတဲ့အချိန်မှာတော်တော်ထူးဆန်းတယ်တော်တော်အံ့ဩတယ်ဘာကြောင့်လဲဆိုတော့အမျိုးသမီးတစ်ယောက်ကကိုဝင်ဆောင်ပြီးဆိုရင်အစာတောက်ပြက်တာတွေအာဏာတွေအနမကန္နာတွေဘောင်းကုန်ပြဿနာတွေပြည့်တယ်ဒါပေမဲ့တမန်တော်ကြမ္မာကိုဝင်ဆောင်တာတဲ့တော်တော်မွေးတာကြီးကြမှာပဲတိတယ်ကိုဝင်ဆောင်ထားမှာကိုဝင်ရှိနေရှိမှန်းတော့မတိဘူးတဲ့တမန်တော်ကိုဝင်ဆောင်ထားတာဘာဒုက္ခမှာဘာအခက်အခဲမှာမရှိဒါပေမဲ့ကိုဝင်ဆောင်ထားတဲ့အချိန်မှာထူးဆန်းတာတွေတွေ့တယ်ဘယ်လိုထူးဆန်းတာတွေ့လဲဆိုတော့နော်လေတဲ့တွေဓာတ်ကြီးတွားလို့ရှိရင်တစ်ပင်နေအားလုံးကကြမ္မာနာကိုကောင်းငိုင်းဆိုင်ကြတယ်နေပူတဲ့ကိုတွားလို့ရှိရင်ကြမ္မာကိုတိမ်တိုက်တွေလာပြီးတော့အရေးလုပ်ပေးတယ်ဘာကြောင့်လဲဆိုတော့တမန်တော်ဝမ်ပိုက်တယ်မှာရှိနေတဲ့အတွက်တမန်တော်ကိုခိုလုံွင့်ပေးတယ်အဲ့ဒီလိုအလောယမတာမဇမတာယာစွာနဲ့ဇမကလေးကိုကိုဝင်ဆောင်တယ်က
ကိုဝင်ဆောင်ပြီးအခုကိုဝင်ရင့်မာလာတဲ့အချိန်ကျတော့ဟာဒီဆောင်မှာလည်းရှိတယ်။တမန်တော်ဒီအင်ဂျယ်လေတော်ရတင်မှာလည်းပါတယ်။တမန်တော်မမွေးခင်ရက်အနေငယ်အရင်မှာမိုးကောင်းခင်မှာကျဲအနီတလုံးထွက်လာမယ်။အဲ့တော့ကျဲအနီတလုံးနဲ့ထွက်ကိုယဟူဒီတွေကဒါနောက်ဆုံးတမန်တော်မွေးတော့မယ်ဆိုတာသိသွားတယ်။သိသွားတော့သူတို့မျိုးနွယ်တွေထဲမှာပဲမွေးမယ်လို့သူတို့ထင်တာ။ဒါကြောင့်နဗီတမန်တော်တကောင်းကျော်တုံးကယဟူဒီတွေရဲ့ခန္ဓာဗနီအစ္စရာအဲ့ခန္ဓာမှာမွေးခဲ့တော့နောက်ဆုံးတမန်တော်လည်းသူတို့ထဲမှာပဲမွေးမယ်လို့ခံယူပြီးတော့ယဟူဒီအမျိုးသမီးတွေဘယ်သူကိုဝင်ရှိလဲလိုက်ဆက်တယ်။အဲ့တော့တရားမကိုဝင်မရှိဘူး။ကိုဝင်ရှိတဲ့သူတွေကလည်းအဆပဲရှိသေးတယ်။ဒီကျဲကကိုဝင်အဆမှထွက်မှာမဟုတ်မိဘနီမှထွက်မှာအဲ့တော့မွေးကနီးဆဲဆဲအမျိုးသမီးတယောက်မှသူတို့မှမရှိမရှိတော့သူတို့ကမကံမှလာရှာလာရှာတဲ့အချိန်မှာဇာမီနာတခင်မကမွေးကနီးဆဲဆဲဆိုတော့သူတို့အဲ့ဒီမှာတိဟာသွားပြီးငါတို့ကိုအလ္လာကနဗီတမန်တော်ရဲ့တရားစီစီလာကနေအလ္လာဖြတ်လိုက်ပြီရှိသမျှနဗီတမန်တော်တွေအားလုံးဘနီအစ္စရာအီကနေမွေးတယ်ဒီနေ့နောက်ဆုံးတမန်တော်ကိုဘနီအစ္စရာအီကနေအလ္လာမပေးဘဲနဲ့ပဲဟိုပို့လိုက်လေဘနီအစ္စမာအီလို့ခေါ်တဲ့ဟဇရတ်အစ္စမာအီအလ္လာဟ်ဆလမ်ရဲ့ခန္ဓာကိုပြောင်းပေးလိုက်ပြီဆိုပြီးသူတို့ကအဲ့ဒီနေ့ကနေစပြီးတမန်တော်ဘုံမှာရန်ညှိုးထားလိုက်သူတို့ကတမန်တော်အစ်စ်မှန်သူတို့အတိအကျသိတယ်ယုံလဲယုံကြည့်တယ်ဒါပေမဲ့သူတို့လက်မခံဘာလို့လက်မခံလဲဆိုတော့သူတို့မျိုးနွယ်ထဲမှာမမွေးလို့မနာလို့ပြီးတော့အမုန်းထားလိုက်အဲ့ဒီနေ့ကနေစပြီးယဟူဒီတွေကတမန်တော်ဘုံမှာကျာမတ်နေ့ထိအမုံပွားလိုက်ပရနယဟူဒီအားလုံးကတမန်တော်ဆလ္လာလဟူအလိုင်းဝဆလမ်ဒီအလ္လာဘကဆေလွတ်တဲ့နဗီတမန်တော်အစ်စ်ဖြစ်တယ်ဆိုတာသူတို့သိအဲ့ဒါကတမန်တော်ဆလ္လာလဆလမ်မွေးလာမွေးလာတဲ့အချိန်မှာတမန်တော်မွေးတဲ့အချိန်မှာတမန်တော်ရဲ့မိခင်ကဘာအမိန့်ရှိလဲဆိုတော့ကျမအိမ်မှာမိထွန်းစီရမိကွက်ထဲမှာထဲဖို့ရင်နံစီတော်မရှိဘူးအဖေလည်းမရှိတော့ယောက်ျားလည်းမရှိတော့ဘူးကလေးမွေးတာဒီမှာအိမ်မှာဘယ်လောက်ဒုက္ခရောက်လဲကလေးမွေးတာဒီဆဲဆဲမှာရင်နာစီမရှိဟမ်ဒါအမေမတို့ပို့ပြီးတော့ကိုရင်းစာနိုင်မှာပါနော်ဒီခေတ်မှာတော့မွေးတာဒီမှာဆေးရုံမှာနတ်မခေါ်လို့မရရင်တော့အဲ့ယောက်ျားကောင်းပြောင်မှုပြင်တာနော်ဟိုခေတ်ကယောက်ျားလည်းမရှိဘူးနတ်မအဝေးကြီးအိမ်မှာမီးထုံးမှုရင်နာစီတော့မရှိတဲ့ဘောကရင်နာစီတော်မရှိတဲ့ဘဝနဲ့တမန်တော်မြတ်ဆလ္လာလဟ်အလိုင်းကိုမွေးလာတယ်။မွေးလာတဲ့အချိန်မှာအိမ်တိုင်လုံးတမန်တော်ရဲ့နူရ်နဲ့အိုးမူကောင်းရင်အထိလင်းသွားတယ်။အဲတမန်တော်ဆလ္လာလဟ်အလိုင်းကိုမွေးပြီးတဲ့ခုနှစ်ရက်ပြည့်တဲ့နေ့မှာဒါဒါရှိုင်ဘာအဗ္ဒุลမုတ္တလိကတမန်တော်မြတ်ဆလ္လာလဟ်အလိုင်းကိုခေါ်ပြီးတော့ကာဘာကျောင်းတော်ကိုသွားတယ်။ကာဘာကျောင်းတော်မှာတမန်တော်ရဲ့ယင်ဘတ်နဲ့ကာဘာကျောင်းတော်နဲ့အပ်ပြီးတော့အလ္လာဟ်ဆီမှာဒူအာတောင်းတယ်။အဲဒီနောက်ပိုင်းမှာတမန်တော်မြတ်ဆလ္လာလဟ်အလိုင်းကိုမုဟမ္မဒ်လို့နာမည်ထားလိုက်ပါကြောင့်လဲဆိုတော့လူတွေအားလုံးကဒီကလေးမွေးတော့လာကြည့်တော့အားလုံးဟာလာတယ်ချောတယ်လာတယ်ချောတယ်ဆိုတော့တင်စားမှုတွေပဲပြောတယ်မုဟမ္မဒ်ရဲ့အတိတ်ပဲကလောကကြီးမှာချင်းမွန်ခြင်းအခမ်းအနဆုံးတော်သူမုဟမ္မဒ်ရဲ့အတိတ်ပဲကလောကကြီးမှာချင်းမွန်ခြင်းအခမ်းအနဆုံးတော်သူဘယ်လောက်တောင်ချင်းမွန်လဲဆိုတော့မွတ်စလင်တွေချင်းမွန်တာမဟုတ်ဘူးမွတ်စလင်တွေပဲချင်းမွန်တာမဟုတ်ဘူးတမန်တော်ကိုလက်ခံတဲ့သူတွေပဲချင်းမွန်တာမဟုတ်ဘူးတမန်တော်ကိုချစ်တဲ့သူတွေပဲချင်းမွန်တာမဟုတ်ဘူးဒီနေ့တမန်တော်ကိုယံရှာတဲ့ယံသူအဖြစ်သတ်မှတ်တဲ့အခုနယဟူဒီတွေကပြုစုလိုက်တဲ့စာအုပ်မှာတော့ကြောစွာတရားမှာတမန်တော်မြတ်ဆလ္လာလ္လာဟူအလိုင်းကိုနံပါတ်1ပေးထားတယ်ဟုတ်လားဟမ်သူမုန်းတဲ့လူယံသူတော်တမန်တော်ကိုနံပါတ်1မပေးဘဲမနေနိုင်ဘူးနော်မြေဝါနိုင်ငံမှာလည်းအိုက်စာဆောင်ဟုတ်69ခုနှစ်ကအဲ့ယဟူဒီရေးလိုက်တဲ့အင်္ဂလိပ်လိုဘာသာကိုဒီကဒေါက်တာဘယ်လိုလဲမသိဘူးကျွန်တော်နာမည်မေ့ပါဘူးသူဘာသာပြန်ပြီးစာဆောင်ထဲမှာရေးတယ်ရေးပြီးတော့အောက်မှာပါရေးလဲဆိုတော့ကျွန်တော်ကတော့ဒီနေ့တမန်တော်နဲ့ပတ်သက်ပြီးတော့နံပါတ်1လို့ပေးပြီးတော့ရေးတာကိုဗုဒ္ဓဘာသာကြီးခြေနဲ့မှမဟုတ်ဘူးတဲ့ဒါပေမဲ့ကျွန်တော်ကဒီစာဒီကျွန်တော်ကိုယ်တိုင်ရေးတာမဟုတ်ဘူးနိုင်ငံခြားအမေရိကန်ကယဟူဒီလူမျိုးတယောက်ဂျူးလူမျိုးတယောက်ရေးထားတဲ့စာအုပ်ကိုဘာသာပြန်တာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့မူရင်းဘာသာပြန်ခြင်းကိုကျွန်တော်ပြောင်းပြန်လုပ်ပိုင်ခွင့်မရှိဘူး။သူကတစ်ပေးထားတဲ့အတွက်ကျွန်တော်လည်းတစ်ပေးတာ။ကာဖီတော်နောက်ဆုံးမလွဲတာလို့တစ်ပေးကိုပေးရတယ်။အဲ့တော့အားလုံးတမန်တော်မြတ်ဆလ္လာလ္လဟ်အလိုင်းကိုချီးမွမ်းတယ်။အဲ့ဒီအတွက်ကြောင့်တမန်တော်ရဲ့နာမည်မုဟမ္မဒ်လို့ထားလိုက်။ချီးမွမ်းခြင်းခံထိုက်ဆုံးတော်သူ။အဲ့ဒီလိုမျိုးပဲတမန်တော်ရဲ့နာမည်နောက်တစ်ခုကအာမတ်ကုရ်အာန်မှာပါတယ်မင်ဘာဒစ်မူဟူအာမတ်တမန်တော်ဒုတိယနာမည်အာမတ်အာမတ်ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ဒုနီးယားမှာအလ္လာဟ်ကိုချီးမွမ်းတာအဖွင့်ဆုံးသူအဲ့တော့
দুনিয়ামা আল্লাহ গো ছিমন জৌদু আগুনা ছিমন জিন খানাই দেু আগুগা আল্লাহ গো ছিমন জৌদু তমানো আল্লাহ গো বালও ছিমন লেজুরা না আলো যাবু বারে তমানো জিন্দগিমা তমানো আল্লাহ গা সে দি নৌকি আলো আপি মানা মাফ লোক ধার রও তমানো নমাজ বালাও ফলে সরাও দি যাওয়ারে চুনে টোক বি রও তমানো নমাজ ফলে সুরে আঠাও দারি আমি ইসিরে আরে তমানো হা আল্লাহ গো আছে সৌ দু আগু তমানো সুল্লাহ ফা গে সৌনে আছে তমানো গু মমুই গে তৌলা আগে তমানো মি গে ওয়াম্বাই দেমা সি দি রে মমুই গে তৌলা আগে মা তমানো সুল্লাহাম সৌন দোয়ারে ও তমানো মুই লারে মোহাম্মদ সুরে নামে ঠা রে খনি বি রো নামে ঠা বি রে নাও বাই মা আগু তমানো সুল্লাহাম গু নো টাই আর হো খে কা আমি গুড়াই নো মাই নো দিন দে নে নো টাই আর বনু সাহু খরে মিউ নয় রে আনে বি রো হজরত হালিমা সাদিয়া তখেমা নে দুরু আমিও তুমি সেয়া মকা ও নো দিন দেবো আনে লা লো তুরু আলো তোমার এলে যাও যা সিলাই দেখলে তো ফে বরুলে আদু ফে মেসি রোদেন গলে বামা লাগা যাবো মেসি আলো তথে এনে গলি ইউরো পিয়াও আর হজরত হালিমা সাদিয়া তখেমা লারে সেমা মকা মা নো তাও গলি ইউরিয়া মেসি রো তোমার নোটে যাও বেসি তু আরে লো জেন মহবু মসি মসি নাও গলি রা মেসি রো মঠু সবি গলি বে জুলাই মে যাও যাও টাইম মেন তুই যাও হজরত হালিমা সাদিয়া তখেমা যাও যাও টাইম মেনে বে গলি মা মেসি রো দিদিও বেসি রে আরো বেলো লোক মানে আরো যাও যা বাবলে সুর জুলাই দে আল্লাহ সিং আরো দি গলি চাও কামি বরকত আমি পে পেলে মে ন রচানে আমিও তামি রিয়া দুনিয়ায় মুই চে উচি বিরো দি কলে ও মিউ হজরত হালিমা সাদিয়া তখেমা এ খেমো আজার দুনিয়া ও মজি আল্লাহ উচি ন ভারত জি দি কলে ও জুলাই এ নারো দি কলে এ বরকত নে আমি আই পেও রে দো মে সো বিরো দি কলে ও জুলাই দে হজরত হজরত হালিমা সাদিয়া তখেমা গা মিউ গে মা কলে তমানো মে সুল্লাহ সাল্লাম গা এই নি আতালি মনু সামলি ও ফে বি চি লাই কালি নো আরে নো আজ হালিমা সাদিয়া তখেমা মেনাও সি বি পিউা হজরত হালিমা সাদিয়া তখেমা বামে ছিল জমা পরমা ইউবো মেসি উরে আই খালি পিউ পিয়া লাই তু পিউলি জমা নলৌদারে মা লাঠি ওয়ারে আয়ান ছে ওয়া আয়ান ছে বি জমা জমা খেমো না টাইমে বিরো দি খালি ও ইউবে দ্বারা আগু ইউ দা লাই না চো আমি ছেবি মেয়র তৌনা ঠো গানি বিজর নিয়ে আমি জানি রে আরে ইউ দা লাই ইউ দা বি হজরত হালিমা সাদিয়া তখেমা মিমি এইমা নো নো টাই না এই টোলে আরে মিউ নয় টাকু লোমা তোমার মে সুল্লাহ সালাম যাও দানে আন্না আমি না টাকু ইারে তোমার নয় খানা গোয়া ঠোটে আন্না আরে নাও মুরে তৈয়া কলো মুই ওয়ারে হজরত হালিমা সাদিয়া তখেমা এইনে পিয়াও দোয়ারে নাও পেন ছৌ নে রে কলো মারে ওয়া কি লারে নো রে আপি ফি লারে নো মঠোটে সৈ মারে আলো না নো ঠোয়া লারে সাদে ফি আমায়ি বরকত দে গুনা তুই খেমো বিও দিলো দি কলে ও আচাও খামি আল্লাহ বরকত দে মে সুরে আটাই মে বরকত দে আমায়ি দে আর হযরত হালিমা সাদিয়া তখেমা থা লঠে ও আবি রো মি গে আইন ফি দে আমিনা তখেমা গা ফ্লো লাই দে আছে মা দোয়া টাও বি তালি আল্লাহ সিং জামা তালি ও ঠাইন দেই মা দোয়া টাও বি দোয়া টাও বি লো লাই তৌনে খয় লি নে লাও যা রো হযরত হালিমা তখেমা এ থা নে বি রো নো পিয়া বি রো এই ও পিয়ান ইয়াও আর সা লুট দে আছে মা আমি আ দোয়া টাও বি লাই ন আল্লাহ সিং জামা তালি গো আর আমি রি সুরে দবাওয়া তাতমি নে খয় আরো মে আছে আমি আ দোয়া লো বে লি ছি ন হো হযরত ইব্রাহিম আলাইহিস সালাম গে তা হযরত ইসমাঈল আলাইহিস সালাম নে পদ্ধ বি রোলে আলো হাজিরা তখেমা গা হজরত ইব্রাহিম আলাইহিস সালাম গা হাজিরা তখেমা গো বিয়রে আগু গা না তাও তরো চি জে রে তুনে কুই বেবু খো দোয়া মা তালে ও আসেন দে লো বে সো হাজিরা তখেমা তাও ই ছো বে বি ওই সা ওই বে বি রো আল্লাহ সি মা দোয়া টাও নে তো আফে আরো তরো চি জে রে পোকু নে তুই বেবু খো দোয়া নে আল্লাহ জামা তালে ও থেইন থেইন সাও সাও বা দোয়া টাও বি লাই দে এয়া ঠট দোয়া বা দোয়া নে ঠট দালে ইসমাঈল সুরে বওয়ানে ঠটা তোয়া বিরো আগু ফাগিন আবে ও খোয়ারালে আল্লাহ তো কুরবানি লোগো সবা লোগো খোয়ারে সবা লোদে মাও মিমু আল্লাহ গা তা গাওনে লে বি লাই দে পিয়ান লারো বা বওয়ানে পিয়ান ইয়াও লালে ইসমাঈল জবিহুল্লাহ সুরে আল্লাহ বকা আল্লাহ তো জরি লাই দে পকু সুরে গোমপোনে পিয়ান লা জবিহুল্লাহ বওয়ানে পিয়ান লা আরি লো মে হযরত মুসা আলাইহিস সালাম গো ফেরাউন গে নান দরে মা না
ယောက်ျားလေးမွေးအကုန်တက်တဲ့ခေတ်မှာမွေးလာတဲ့အလာကိုမိခင်ကမေးတယ်ဘာလို့ရမလဲအလာပြောတယ်ဒီသားလေးကိုတစ်တာတဲ့ထက်ပြီးရေတဲ့မျောဆိုတော့မိခင်ရဲ့အုံနောက်ကလက်ခံလက်မခံနိုင်ဘူးတစ်တာတဲ့ထက်ရင်ဒါလေးကအသက်ရှူကြပြီးတည်သွားမယ်အဲ့တော့အသက်ရှူမကြအောင်တစ်တာကိုအပေါက်ပေါက်ပြီးတော့ရေတဲ့ထက်မယ်ဆိုရင်ရေတွေတစ်တာတဲ့ဝင်ပြီးရေမုန်းပြီးတည်မယ်အပေါက်မပေါက်ရင်အသက်ရှူကြပြီးတည်မယ်အပေါက်ပေါက်ရင်ရေမုန်းပြီးတည်မယ်ဘယ်လိုလုပ်လို့တည်မဲ့လမ်းကြောင်းကြီးပဲအလက်ခိုင်းတာဒါပေမဲ့အလက်စကားနားထောင်တယ်အလက်ပါခိုင်းလဲခိုင်းတာလှုပ်လိုက်တယ်အလက်အောင်မြင်မှုပေးတယ်ဘာပြောပြီးတစ်တာတဲ့မှာကလေးကိုထဲတယ်အစ်တတော်ရေတဲ့တဲ့အလတ်စီမှာတွာတောင်းတဲ့ဂျမသားလေးကိုအလတ်ထင်းသိမ့်ပါအလတ်လက်တဲ့အပ်လိုက်တယ်လွတ်လိုက်တဲ့အချိန်ကမူဆာဘဝနဲ့လွတ်လိုက်တယ်ပြန်လာတော့ကလီမူလာဒုနီယာမှာနေပြီးအလာနဲ့ဓာတ်ရိုက်စကားပြောခွင့်ရတဲ့ပုဂ္ဂိုလ်အဖြစ်နဲ့ပြန်ရောက်လာနော်အဲခုနလိုပဲဆိုင်ဘာအဗ္ဒุลမူတလစ်ရဲ့မိခင်ဆလမာကဦးလေးမူတလစ်ကမဒီနာကနေလာခေါ်တော့မက္ကာကိုထည့်ပေးလိုက်တယ်အလတ်စီမှာတွာတောင်းပြီးတော့ထည့်ပေးလိုက်တယ်သွားတော့ဆိုင်ဘာအဗ္ဒุลမူတလစ်ဘဝနဲ့ကြည့်ပြတော့ဘယ်ဘဝနဲ့ကြည့်ပြတာလဲမတဝလီကာဘာကာဘာကျောင်းတော်ကြီးကိုအုပ်ချုပ်တဲ့သူမတဝလီအဖြစ်နဲ့ကြည့်ပြလာတယ်အခုလည်းတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ကိုဟဇရတ်အာမီနာတခင်မကဒူအာတောင်းပြီးထည့်ပေးလိုက်တယ်ဒီနေ့ကြည့်လာတော့ထည့်ပေးလိုက်တော့မုဟမ္မဒ်ဆိုတဲ့ဘဝနဲ့ထည့်ပေးလိုက်တာပြန်ကြည့်လာတော့ရာစူလ္လာမုဟမ္မဒ်ရာစူလ္လာဘဝနဲ့ကြည့်ပြလာတယ်အဲ့ဒါဒီအားလုံးဟာတဲ့ပညာရှင်တွေကရေးတဲ့အမေရဲ့ဒူအာတဲ့ဘာဒူအာလဲအဲအမေတောင်းပေးလိုက်တဲ့ဒူအာတဲ့နော်အဇတ်မူဆာအလัยဟိဆလမ်ကအလာနဲ့စကားပြောဖို့သွားရင်အနောက်မှာအမေကမူဆလာခင်းပြီးနမတ်ပတ်တယ်ရာလာဂျမတာလီယာနည်းနည်းချမ်းတန်းတယ်မူဆာဇတ်မူဆာအလัยဟိဆလမ်ကဂျလာလီအားလုံးကြားဘူးတယ်စိတ်ဆိုးတတ်တယ်စကားပြောရင်လည်းနည်းနည်းကျဲတယ်နော်အဲ့တော့အိုလာဂျမတာလီယာဂျလာလီမတော်လို့အလာနဲ့စကားပြောတဲ့နေရာမှာအတန်လေးပါလေးကျဲသွားရင်အလာမဖလို့ပါအမြဲတူအတောင်းတယ်အမြဲတူအတောင်းတယ်တရက်ကြတော့ဇတ်မူဆာအလัยဟိဆလမ်ကအမေဆုံးသွားတယ်ဆုံးသွားတဲ့အချိန်မှာအခုဆုံးပြီးတဲ့နောက်ပိုင်းမှာဇတ်မူဆာအလัยဟိဆလမ်အလာနဲ့စကားပြောဖို့သူစီနာတောင်းဖို့သွားတဲ့အချိန်မှာအနောက်ကနေအတန်တန်လာတယ်ဟိုမူဆာဒီနေ့အလာနဲ့စကားပြောရတယ်ဆင်ញင်ပြီးပြောမင်းအနောက်မှာသူအတောင်းပေးမယ်အမေသူအတောင်းပေးမယ်အမေမရှိတော့ဘူးနော်အဲ့တော့တာသမီးအတွက်မိဘရဲ့သူအရေးကြီးတယ်အဇတ်မူဆာအလัยဟိဆလမ်ရဲ့ဖြစ်မှာပဲအဇတ်မူဆာအလัยဟိဆလမ်ကတနေ့တော်ဝေးလာတဲ့နေရာကိုခရီးသွားတယ်အလ္လာဟ်ဘက်ကလည်းအဇတ်မူဆာအလัยဟိဆလမ်ကိုပြောတော့အိုမူဆာမက္ကာလမ်းအခုခရီးသွားတာလမ်းလျှောက်ပြီးသွားမလားအစင်းနေလို့လားအဇတ်မူဆာအလัยဟိဆလမ်ကအလ္လာဟ်ကိုလျှောက်တာလေအစင်းနေရတယ်ပူကောင်းလာပေါ့လားအဲ့ဒါဆိုဟိုးနားမှာတယောက်ရှိတယ်သူစီသွားသူမျိုးအစီစဉ်လုပ်ပေးမယ်အဲ့တော့အဲ့နာအလ္လာဟ်ပြတဲ့နေရာလူစီသွားလိုက်တော့အဲ့ဒီပုဂ္ဂိုလ်ကသူတော်စင်အီဘာဒတ်လုပ်နေတယ်အဇတ်မူဆာအလัยဟိဆလမ်ကပြောတော့မင်းစီကိုငါ့ကိုအလ္လာဟ်လွှတ်လိုက်တယ်နာဘယ်ဘယ်သွားစီရရှိတယ်အဲ့တော့မင်းကောက်အစီစဉ်အစင်းနဲ့အစီစဉ်လုပ်ပေးအဲ့တော့အဲ့ဒီပုဂ္ဂိုလ်ကပြောချာကောင်းပြီအလာလွတ်လိုက်တယ်ဆိုတော့ခမရအလာရဲ့နဗီဆိုတော့ကျွန်တော်အစီစဉ်လုပ်ပေးရမှာပေါ့အဲ့တော့အစင်းနဲ့ဘာအစီစဉ်လုပ်ပေးလဲဆိုတော့မိုးဘုရားတိမ်ကိုခေါ်လိုက်တယ်မိုးဘုရားတိမ်ကိုခေါ်လိုက်တယ်ဇတ်မူဆာကိုလိုက်ပို့ပေးလိုက်ဇတ်မူဆာလည်းဆိုတော့တော်တော်အာဟောရတယ်ဟေးဒီလူကဘာကောင်မို့လို့လဲမိုးဘုရားတိမ်ကိုခေါ်ပြီးတော့ငါ့ကိုလိုက်ပို့ခိုင်းတယ်တက်ချင်ငါ့ကိုပို့တာမဟုတ်ဘူးနော်မိုးဘွားတိမ်ကိုခေါ်ပြီးပို့တာဒီလူဘာဆန်တန်းရှိတယ်အဲ့တော့အလတ်စီမှာမေးတယ်ဟဇရတ်မူဆာအလัยဟိဆလမ်ရာဘာရီတာလာအလတ်ကျွန်တော်တော့မပေးထားတဲ့အရေးချင်းသူ့ကိုပေးထားတယ်တိမ်ကိုခေါ်ပြီးတော့အလုတ်ခိုင်းနိုင်တယ်အဲ့တော့ဟဇရတ်မူဆာအလัยဟိဆလမ်ကိုအလတ်ဘက်ကအဖြေပေးတယ်ဒီပုဂ္ဂိုလ်ဟာတဲ့သူ့အမေကနတ်စီမှာဒွာတစ်ခုတောင်းရတယ်သူ့အမေကနတ်စီမှာဘာဒွာတောင်းလဲဆိုတော့အိုးအလာတဲ့ဂျမသားလေးကဂျမဘာပြောပြောဂျမဘာခိုင်းခိုင်းဘယ်တော့မှဂျမစကားကိုငင်းပယ်လို့မရှိတဲ့အတွက်တဲ့အလ္လာဟ်လည်းဂျမတာလီရဲ့စကားကိုဘယ်တော့မှမငြင်းပယ်ပါနဲ့ဂျမတာရဲ့ဂျမတာကဂျမစကားကိုဘယ်တော့မှမငြင်းပယ်ဘူးဘာအကြောင်းနဲ့မှမငြင်းပယ်တဲ့အတွက်ကြောင့်ဂျမတာလီအလ္လာဟ်စီမှာပါပဲတောင်းတော့အလ္လာဟ်ဘယ်တော့မှမငြင်းပယ်ပဲလေသူပါလို့ချင်းလဲပေးလိုက်ပါလို့တောင်းခဲ့တယ်တဲ့သူ့အမေရဲ့ဒူအာကြောင့်ငါသူပါလို့ချင်းလဲအားလုံးလုပ်ပေးနော်ပရောဖက်ဆလ္လာလ္လာဟူအလัยဟိဆလမ်ကကြီးလာပြီးတဲ့နောက်ပိုင်းမှာလဲတရအမေကိုလွန်လာပြီးတော့ဆာဘာတို့ဘာပြောလဲဆိုတော့နာတမန်တော်တဲ့ဒီနေ့အခုအရှာဖတ်တဲ့အချိန်မှာအလ္လာဟူအက်ဘာဆိုအရှာလပ်နောက်ပြီးလပ်ပိုက်ပြီးနမတ်ဆက်နမတ်ရောက်သွားပြီးနမတ်ဆက်လိုက်ပြီးတဲ့အကယ်၍မြတ်သားငါအမေကအိုးမုဟမ္မဒ်ငါအမေရှိခဲ့လို့ငါအမေကအနောက်ကနေအိုးမုဟမ္မဒ်လို့ခေါ်ရင်တဲ့ငါကြီးအမားဆိုပြီးနမတ်ကျက်ပြီးသွားလိုက်မှာတဲ့နော်အဲ့ဒါဒီနေ့ဆွနဒါလေးကိုဘာကြောင့်ပြောပြလဲဆိုတော့ဒီမှာတာသမီတွေရှိပါတယ်အမေစကားနားထောင်ကြပါနော်အဲ့တော့အမေမရှိရင်ခံစားရတဲ့ဝေဒနာ
တန်တားရတဲ့ဝေဒနာကျွန်တော်တို့ရဲ့နဘဝသခင်ယေရှုရှင်တော်ခံစားခဲ့တယ်ဖရဇ်နမတ်ကောင်ဖြတ်ပြီးတော့အမေခွန်ရင်သွားလိုက်မယ်တဲ့ဒီနေ့သားသမီးတွေကကြည်နေတဲ့ရုပ်ရှင်တော်မပိတ်ဘူးအမေခွန်ရင်ရုပ်ရှင်နဲ့အမေစကားနဲ့ဘုရုစကားနားတော့မယ်အမေကလည်းကားကောင်းနေတော့လာခေါ်နေတယ်ဇလန်လေးကပြီးကနေခဏစောင့်မလားအမေကိုပြန်ပြောတာတမန်တော်ကဘာပြောလဲဖရဇ်နမတ်အလ္လာဟ်အတွက်ဖတ်နေတဲ့နမတ်ကောင်နဲ့ငါအမေခွန်ရင်ကဖြတ်ပြီးသွားလိုက်မှာနော်နည်းနည်းလေးစဉ်းစားပါဆင်ခြင်ပါလိုအပ်တာလေးတွေဘဝမှာပြုပြင်ပါအမေရဲ့ဇွာယူပါမိဘရဲ့ဇွာယူပါမိဘရဲ့ဇွာသာသမီအတွက်ဘဝပြောင်းစေမိဘရဲ့ဘဇွာလည်းသာသမီအတွက်ဘဝပြောင်းစေတယ်မိဘကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေတခုအမြဲမှတ်ထားပါဘလို့မကောင်းဘူးလဲမကောင်းမှုတွေအားလုံးကဒူးဒူးချင်းရှင်းလို့မရဘူးအလာနဲ့ရှင်းရမှာသူတို့မကောင်းခဲ့ရင်လည်းသူတို့နဲ့အလာနဲ့ရှင်းရမှာသူတို့မတရားခဲ့ရင်လည်းသူတို့နဲ့အလာနဲ့ရှင်းရမှာသူတို့မကောင်းဘူးဆိုကိုပြမကောင်းရင်ကိုလည်းမကောင်းတဲ့သူပဲဖြစ်သွားမှာနော်အဲ့တော့ဘယ်သူကောင်းကောင်းမကောင်းကောင်းကိုကောင်းဖို့လိုတယ်ကိုကောင်းမှအရာအလုံးကောင်းတာကိုလူကောင်းဒီလူကောင်းရင်သူတို့ပဲကောင်းမှာကိုမကောင်းတာနော်အဲ့ဒီတော့ကြောင့်အမေမကောင်းအဖေမကောင်းဘယ်သူမကောင်းလဲမကောင်းတာတွေအားလုံးသူတို့နဲ့အလာနဲ့ရှင်းမယ်လောလောဆယ်သူမကောင်းလို့ကိုမြကိုပြမကောင်းဘူးဆိုတော့ကိုနဲ့သူနဲ့ရန်သူမမဟုတ်တာသူမွေးလို့ကိုလောကကြီးကိုရောက်လာတာလူဖြစ်လာနော်ငငယ်လေးကနေပြီးတော့အသာလေးကလေးဘဝကနေကန်ချပြီးတော့သူပြုတ်ကျသွားလို့ဒီွားတယ်လို့ပြောရင်လည်းရတာပဲဒီနေ့ကျွန်တော်တို့လူဖြစ်မှာမဟုတ်ဘူးငငယ်လေးကနေဘလောက်ဒုက္ခတွေနဲ့အမေတယောက်ဘလောက်ဒုက္ခခံရလဲဆိုတာအမျိုးသမီးတွေတဲ့သူနေရာမှာပို့ပြီးနားလည်နိုင်တဲ့သူမရှိဘူးဒါပေမဲ့လည်းဒီနေ့မိဘစကားကိုသားသမီးတွေထဲမှာယောက်ျားလေးတွေထပ်ပို့ပြီးတော့မိန်းကလေးတွေကနားမထောင်တာတွေများနော်အထူးသဖြင့်အမေနဲ့သမီးတွေနဲ့မတဲ့တာများအမေနဲ့သမီးတွေနဲ့မတဲ့တာများတယ်အဲ့ဒီတော့ကြောင့်အမျိုးသမီးအစီအစဉ်ဆိုတော့ကျွန်တော်ဒါလေးပြောချင်တယ်နော်အမေကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေကိုကကောင်းရမယ်ကိုကောင်းမှကိုသားသမီးအလဲကြရင်လေကိုလိုမျိုးပဲကောင်းတဲ့သားသမီးပြန်ရမှာကိုမကောင်းရင်ကိုပြန်ရတဲ့သားသမီးကကိုထက်အပါဖြစ်နေလေနော်ကိုတည်းဆယ်ပြန်ဆိုးတဲ့သားသမီးဖြစ်နေလေနော်ဒီနေ့ကိုကပြန်អော်တတ်တဲ့သမီးဖြစ်ရင်နောက်နေ့ကိုမွေးလာမဲ့သမီးကကိုကိုပြန်ဆဲတဲ့သမီးဖြစ်မှာကိုကဆဲတတ်တဲ့သမီးဖြစ်နေပြန်ရိုက်မဲ့သမီးမျိုးမွေးလိမ့်မယ်အဲဒီလိုမျိုးဒုနီယာဆိုတာဒီလိုပဲလည်နေတဲ့ဘဝတစ်ခုပဲနော်အဲဒီတော့ကြောင့်သာသမီးတွေကိုကျွန်တော်ဒီနေ့ဒီစကားလေးပြောချင်ပါတယ်ဆောတမန်တော်မြတ်ဆလ္လာလာဟူအလัยဝဆလမ်ကိုနိုးလိမ့်တဲ့ဟဇရတ်ဟလီမာတခင်မကနိုးတိုက်ပြီးတဲ့နောက်ပိုင်းမှာ၃နှစ်ခွဲ၄နှစ်မှာပြန်ပြီးတော့မိခင်အရင်အာမင်နာတခင်မထံပို့လိုက်တယ်။ဟဇရတ်အာမင်နာတခင်မထံရောက်ပြီးတမန်တော်မြတ်ဆလ္လာလာဟူအလัยဝဆလမ်ရဲ့တတ်တော်၆နှစ်မှာတမန်တော်မြတ်ဆလ္လာလာဟူအလัยဝဆလမ်ကမိခင်အာအီရှာအာမင်နာတခင်မလည်းအလာမိန်ခံသွားတယ်။နော်။ယတီမ်ဒရ်ယတီမ်လို့ခေါ်တယ်။အဖေလည်းမရှိတဲ့ယတီမ်ဘဝအမေလည်းမရှိတဲ့ယတီမ်ဘဝဒါပေမဲ့ယတီမ်ဆိုတာဘာကိုခေါ်လဲဆိုတော့အရွယ်မရောက်ခင်မချင်းအထိပဲယတီမ်နံပါတ်1မှတ်ထားမှာယတိမ်ဆိုတာဘာကိုခေါ်လဲဆိုတော့အဖေမရှိတဲ့လူယတိမ်ခေါ်တာအမေမရှိတဲ့လူယတိမ်မခေါ်ဘူးအဖေမရှိရင်ယတိမ်အဲ့ယတိမ်ကလည်းဘယ်အချိန်ထိလဲအရွယ်မရောက်မချင်းအထိပဲအရွယ်ရောက်ပြီးတဲ့နောက်ပိုင်းမှာ16နှစ်18နှစ်18နှစ်ဆိုရင်အဖေရောအမေရောတယောက်ပဲမရှိမရှိနှစ်ယောက်လုံးမရှိမရှိအဲ့ဒီသူကယတိမ်မဟုတ်တော့အဲ့ကမန်မဆိုတာကအခု6နှစ်ပဲရှိသေးတယ်6နှစ်ပဲရှိတယ်အဖေလည်းမရှိတော့အဖေကမမွေးခင်3လအရင်ကဆုံးသွားတယ်အမေကကြတော့အခုအသက်6နှစ်အရွယ်မှာဆုံးသွားတယ်။ဆုံးသွားတော့ဒါတာရဲ့လက်ထဲရောက်တယ်။ဒါတာရဲ့လက်ထဲကနေဒါတာဆုံးသွားတော့ဒါတာအဗ္ဒุลမတလစ်ဆုံးသွားတော့ကြကြပါကြီးတော့အဘူတွာလစ်ကလက်ထဲရောက်တယ်။အဘူတွာလစ်ကနောက်ပိုင်းအဘူတွာလစ်လည်းဆုံးသွားတယ်။အားလုံးဆုံးသွားတယ်။အဲ့ဒီအချိန်မှာအလ္လာဟ်ကတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါစလမ်ကိုနဗီရဲ့ဒရဂျပေးတယ်။ဘာကြောင့်အဲ့လိုလုပ်တာလဲ။ဘာကြောင့်အဲ့လိုလုပ်လဲဆိုတော့အကြောင်းကြီးအများကြီးရှိတယ်အချင်းအသိမရှိတော့ဘူး။နောက်ပြောစရာတွေအများကြီးရှိတော့ကျွန်တော်ချုံပြီးပြောပြမယ်။အကြောင်းတွေအများကြီးရှိတဲ့အထက်ကအကြောင်းတစ်ခုကပါလေဆိုတော့လူတယောက်ရဲ့ပြုပြင်ပြုစုပြုထောင်မှုအောက်မှာကြီးပြင်းပြီးနဗီဖြစ်လာတယ်ဆိုရင်ဒီနေ့လူတွေကဘာပြောမလဲဆိုတော့ဟင်သူ့အမေကောင်းလို့ဖြစ်တာအဖေကောင်းလို့ဖြစ်တာဒါသာကောင်းလို့ဖြစ်တာဘရုရဲ့ပြုစုပြုထောင်မှုဘရုရဲ့ထိန်းချောင်းမှုဘရုရဲ့ကုတ်ကဲမှုဘရုရဲ့အုပ်ထိန်းမှုကြောင့်သူဒီလိုဖြစ်တာလို့ပြောလိမ့်မယ်တဲ့။အဲ့တော့အလ္လာဟ်ကပြောတာမဟုတ်ဘူး။ဒီငါရဲ့တမန်တော်မုဟမ္မဒ်ရဲ့အဲ့ဒီလိုထွန်းတောင်းမှုအားလုံးဒီဘယ်လူသားရဲ့ပြုပြင်ထွန်းကိုယ်ကဲမှုကြောင့်မှမဟုတ်ဘူးငါအရှင်မြတ်ကျယ်ထိန်သိမ်းမှုအောက်ကနေပြီးတော့ဒီတမန်တော်ဟာဒီလိုဖြစ်လာတယ်ဆိုတာပြဖို့အတွက်အလာကတမန်တော်ကိုဒုနီယာမှာရှိတဲ့လူတွေအားလုံးရဲ့ခိုကိုးခြင်းကနေကင်းလွန်အောင်အားလုံးခေါ်လိုက်နော်တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်အခုကြီးပြင်းလာအဲ့တော့တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ကြီးပြင်းလာပြီးတဲ့
နောက်ပိုင်းမှာအလ္လာဟ်ကနဗူဝတ်ကိုချင်းမြင်တယ်အခုသမဏမေဆလ္လာလဟ်အလိုင်းဝါဆလမ်ကခန္ဓာကိုယ်အစိတ်ပိုင်းနေနဲ့ပတ်သက်ပြီးကျွန်တော်ပြောပြမယ်ဆဟာဘာပေါင်းမြောင်များစွာကသမဏမေဆလ္လာလဟ်အလိုင်းဝါဆလမ်နဲ့ပတ်သက်ပြီးတော့ဗာဆင်းပြန်လဲဆိုတော့သမဏမေဆလ္လာလဟ်အလိုင်းဝါဆလမ်ကမျက်နာလေးကလာမင်းလို့ပဲတဲ့စာရနော်တချို့ဆိုတာကဘာပြောလဲလအစိတ်ပိုင်းတဲ့တချို့ဆိုတာကဘာပြောလဲဆိုတော့လအစိတ်ပိုင်းမဟုတ်ဘူးတဲ့ဟဇရတ်ဟင်ဒ်ဘင်အဘီဟာလာဟင်ဒ်ဘင်အဘီဟာလာဆိုတာဘာလို့လဲဆိုတော့တမန်တော်မြတ်ဆလ္လာလဟ်အလိုင်းဝါဆလမ်နေကာလုတ်တဲ့ခဒီဂျာတခင်မခဒီဂျာတခင်မရဲ့ပထမခင်မွန်းနဲ့ရခဲ့တဲ့တာပထမခင်မွန်းနဲ့ရခဲ့တဲ့တာအဲ့ဒါကိုအာရဗီမှာရဘီဘ်လို့ခေါ်တယ်ဗမာလိုကတော့နည်းနည်းရိုင်းတယ်ကျမ်းနဲ့မယဘာသားလို့ပြောတယ်နော်အဲ့တမန်တော်မြတ်ဆလ္လာလဟ်အလိုင်းဝါဆလမ်ရဲ့ခဒီဂျာတခင်မပထမခင်မွန်းနဲ့ပါလာတဲ့တမန်တော်ရဲ့တနည်းအားဖြင့်သားပဲပေါ့နော်သမန်တော်ရဲ့ပြုပြထောင်မှုအောက်မှာရှင်းပြလာတယ်အဲ့ဒီဟင်းဒ်ဘင်အဘီဟာလာရဒီအလ္လာဟ်တာလာတခင်ကပြောလဲဆိုတော့လာရဲ့အစိတ်ပိုင်းမဟုတ်ဘူးတဲ့သမန်တော်ကလာယူတယ်သမန်တော်ရဲ့မျက်နှာလာတစ်ခုလုံးလုံးပဲတဲ့ဟဇရတ်အာရှာတခင်မကတော့ပြောလဲဆိုတော့ကျွန်မခင်မနဗဝတ်တခင်ယေရှုရှင်မုဟမ္မဒ်ရာဆူလ္လာဟ်ဆလ္လာလဟ်အလိုင်းဝါဆလမ်ရဲ့မျက်နှာတဲ့လာအစိတ်ပိုင်းလည်းမဟုတ်လာလည်းမဟုတ်ဘူးတဲ့14ရက်ညရဲ့လာလို့ပဲတဲ့ဆယ်လေးရညရဲ့လဆိုတာလာပြညနော်လာပြညလို့ပဲသမန်တော်မြတ်ဆလ္လာလဟ်အလိုင်းဝါဆလမ်ကညနာကအဲ့ဒီလောက်ကြီးလို့လှတယ်တဲ့အဲ့ဒီလိုပဲဟဇရတ်အဘူတူဖိုင်ရဒီအလ္လာဟ်တာလာန်တခင်နဲ့ဟဇရတ်အနစ်ရဒီအလ္လာဟ်တာလာန်တခင်ကဘာအမိန့်ရှိလဲဆိုသမန်တော်မြတ်ဆလ္လာလဟ်အလိုင်းဝါဆလမ်ကအသားအရောင်ကအလွန်အမတန်ဖြူတယ်သမန်တော်ညနာလာပြည့်ဝင်လို့မျိုးပဲအသားအရောင်ကဖြူတယ်ဟဇရတ်အဘူတူဖိုင်ကဘာပြောလဲဆိုတော့သမန်တော်ရဲ့အဖြူဟာတဲ့ကာနာအဘီယဒူမလီဟာအဘိယဒူမလီဟာဆိုတာစားပါတဲ့အဖြူစားပါတဲ့အဖြူဆိုတော့ဘာလို့ခေါ်လဲဆိုတော့အစားကြီးကအစားတောက်တွေမှာစားမပိုင်အရသာမရှိဘူးအဲ့တော့တမန်တော်ရဲ့အဖြူကစားပါတဲ့အဖြူဆိုတော့ကြည့်ရတာစိတ်ချမ်းသာကြည့်လို့ကောင်းတယ်အရသာရှိတဲ့အဖြူမျိုးတချို့အဖြူတွေရှိတယ်နော်ခယူစင်းတွေတမင်ဖြူတွေဖြစ်နေတယ်လို့ဖြူဖြူဖွေးဖွေးတွေးမိမိရအောင်အဲ့ဒီလိုအဖြူဖွေးကြတော့လေဖြူတော့ဖြူတယ်ဒါပေမဲ့ကြည့်လို့မလားတမန်တော်ရဲ့အဖြူကအဲ့လိုအဖြူမဟုတ်ဘူးတဲ့အနီရောင်သားတဲ့အဖြူကြည့်လို့လာတယ်အဖြူအဲ့ဒါကိုပြောတယ်ကာနာအဘယဒူမလီဟာစားပါတဲ့အဖြူနော်သမန်မဆလ္လာလဟ်အလိုင်းဝါဆလမ်လူတယောက်ကကြည့်စိတ်ချမ်းသာသွားတယ်အဲ့ဒီလိုဖြူဖွေးတဲ့အဖြူတဲ့ဟဇရတ်အာရှာတခင်မကပြောလဲဆိုတော့တမန်တော်ဘယ်လောက်ချောလဲဘယ်လောက်လှလဲဆိုရင်တဲ့ဟဇရတ်ယူဆုဖ်အလိုင်းဆလမ်ကအရန်ချောလို့ဇူလိုက်ခါနဲ့သူ့ရဲ့အနားမှာရှိတဲ့အမျိုးသမီးတွေကဟဇရတ်ယူဆုဖ်အလိုင်းဆလမ်ထွက်လာတဲ့အချိန်မှာပန်းသီးကိုလက်ထဲမှာကန်ပြီးဓာတ်နဲ့လှီးတာဟဇရတ်ယူဆုဖ်ကအလှကိုကြည့်ပြီးအလှထဲမှာဘယ်လောက်ညောပါသွားလဲဆိုရင်ပန်းဒီလေးနဲ့ကိုလက်တွေကိုလီးမိနေတာကိုသူတို့မသိလိုက်ဘူးတဲ့ဟဇရတ်ယူဆုဖ်အလိုင်းဆလမ်အလောက်ချောတယ်တဲ့အကယ်၍များသာဂျမားရဲ့ခင်မွန်းတမန်တော်မြတ်ဆလ္လာလဟ်အလိုင်းဝါဆလမ်ကိုတဲ့ဇူလိုင်ခါနဲ့အဲ့ဒီခါကအဲ့အမျိုးသမီးတွေကိုတဲ့တမန်တော်ရဲ့ခန္ဓာကိုယ်မျက်နှာတစ်ခုလုံးမဟုတ်ဘူးတဲ့နှစ်ခုလေးပဲဗျတမန်တော်ရဲ့နှစ်ခုလေးပဲဗျရင်တဲ့သူတို့ယင်လေးခွဲပြီးအသေးတွေပါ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 နှီးပလိုက်မယ်တဲ့အလောက်ချောတယ်ဟမ်ဟဇရတ်ယူဆုဖ်အလိုင်းဆလမ်ကိုလူလိုက်မြင်ရတာကိုသူတို့ပန်းဒီလေးနဲ့လက်ပဲလူးမိတာတဲ့တမန်တော်ကတော့နှစ်ဖူးလေးပဲပြလိုက်အဲ့ဒီမိမတွေဘာလို့လဲယင်ခွဲပြီးတော့အသေးတွေပါလီးပလိုက်မှာတဲ့အဲ့ဒီလောက်တမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်ပြောတယ်ဟဇရတ်အလီရဒီအလ္လာဟ်တာလာတခင်အမိန့်ရှိတယ်တမန်တော်ဆလ္လာလဟ်အလိုင်းဝါအရက်အမောင်းကအရှိကြီးလည်းမဟုတ်ဘူးအပုလေးလည်းမဟုတ်ဘူးအရန်ရှိရင်လည်းမကောင်းနော်ဒီဥစ္စာလည်းသေးတိမ်နေရာတစ်ခုပဲလူတွေခေါ်တယ်အရှိကြီးဆိုပြီးတော့နာမည်ပြတ်အရန်ပွင့်လည်းရဘူးလို့ပြောတယ်အဲ့တမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်ကဂျဘူလည်းမဟုတ်အရှိကြီးလည်းမဟုတ်အလေလက်ဒါပေမဲ့တမန်တော်ရဲ့ထူးခြားမှုတစ်ခုပါရှိလေဆိုတော့လူကြီးအများကြီးအုပ်စုလိုက်ရက်နေတဲ့အထဲမှာတမန်တော်ကအရှိကြီးမဟုတ်ပေမဲ့လည်းတမန်တော်ထင်ထင်ပေါ်ပေါ်ကြီးမြင်နေရတယ်တဲ့ဒါတမန်တော်ရဲ့မိုးအခြေစားပေါ့နော်ဟဇရတ်အာရှာရဒီအလ္လာဟ်တာလာန်တခင်မကအမိန့်ရှိတယ်တမန်တော်မြတ်ဆလ္လာလဟ်အလိုင်းဝါဆလမ်ကဇပင်လေးတွေရတဲ့အရန်လည်းမကြောင်အရန်လည်းမနှုတ်တမန်တော်အမြဲတမ်းအလဲပွဲဖြစ်တယ်။တမန်တော်မြတ်ဆလ္လာလဟ်အလိုင်းဝါဆလမ်ရဲ့ဇဘင်ကိုဖီးလိုက်တဲ့အချိန်ကျရင်တမန်တော်ရဲ့ဇဘင်လေးတွေကနည်းနည်းလေးကောက်ဘယ်လိုလဲဆိုတော့ခေါင်းဖီးလိုက်တဲ့အချိန်ကျရင်ရေလိုင်းလေးလိုပဲတမန်တော်ရဲ့ဇဘင်မှာလုံးဝဖြောင့်ဆင်းနေတဲ့အဖြောင့်ဆင်းမျိုးလည်းမဟုတ်ဘူးကောက်ကွေးနေတဲ့အကောက်ကွေးလည်းမဟုတ်ဘူးအကောက်တက်လည်းနည်းနည်းပါတယ်အဖြောင့်တက်လည်းပါတယ်ခေါင်းဖီးလိုက်တဲ့အချိန်ကျရင်ရေလိုင်းလေးတွေကိုတမန်တော်မြတ်ဆလ္လာလဟ်အလိုင်းဝါဆလမ်ကတော့နေတယ်ဇဘင်လေးကတော့နေတယ်တမန်တော်ဆလ္လာလဟ်အလိုင်းဝါအရန်လည်းမဝဘူးအရန်လည်းမပိန်ဘူးတဲ့ဒါပေမဲ့တိတိတာတာတမန်တော်ရဲ့ဆလ္လာလဟ်အလိုင်းဝါရဲ့ဘိုက်မှာဘိုက်ကြီးရွှဲနေတာမျိုးတော့မရှိဘူးတမန်တော်မြတ်ဆလ္လာလဟ်အလိုင်းဝါအဲ့လိုဝပြီးတော့ဘိုက်ရွှဲနေတဲ့သူမဟုတ်ဘူးတမန်တော်မြတ်ဆလ္လာလဟ်အလိုင်းဝါရဲ့ခေါင်းကလည်း
ကြီးလိုက်ရင်တော့ကြီးတဲ့စင်ကြီးတယ်လို့ထင်ရပေမဲ့ခေါင်းကြီးစင်တယ်မှလည်းမပါဘူးဒါပေမဲ့တမန်မက်ဆလောဆလမ်ရဲ့ခေါင်းရဲ့ size ကတော့နည်းနည်းလေးကြီးတယ်တမန်မက်ဆလောဆလမ်ရဲ့နှစ်ခူးကအမြဲတမ်းလို့အဲ့ဒီနှစ်ခူးမှလည်းနှူရောင်ကြီးတစ်ခုအမြဲလင်းနေတယ်တမန်တော်ရဲ့နှစ်ခူးကကျယ်တယ်အလွန်မတမလှတယ်တမန်မက်ဆလောဆလမ်ရဲ့မျက်ခုံးကကြတော့လာချမ်းလေးလိုပဲနော်လာချမ်းလေးလိုပဲမျက်ခုံးထူတယ်ဒါပေမဲ့ထူလက်ပြက်ပြက်ထူကြီးအပြားကြီးမဟုတ်ဘူးမျက်ခုံးထူတယ်ဒါပေမဲ့ဘာနဲ့ဒီမှာဟာဒီသ်မှာနိုင်ပြထားလဲဆိုတော့ပထမတရက်လာလို့ပဲတရက်လာဘလို့မှပါးပါးလေးနဲ့ကိုွေးကိုွေးလေးလဲသမဏမက်ဆိုလို့ဆိုတော့မျက်ခုံးကလည်းအဲ့လိုပါးပါးလေးနဲ့ကိုွေးကိုွေးလေးပါးတယ်ဆိုတော့ကျဲပြီးတော့ပါတာမျိုးမဟုတ်ဘူးထူပြီးတော့နက်ပြီးတော့ပါတာနော်ဟိုထူတယ်ဆိုတော့အပြားအရှိမျိုးလဲမဟုတ်ဘူးနော်အဲ့တော့တမန်တော်ဆရာဆရာကမျက်ခုံးမဆက်ဘူးမျက်ခုံးနှစ်ခုဟိုဘက်မျက်ခုံးနဲ့ဒီဘက်မျက်ခုံးကြားထဲမှာအလဲကောင်းမှာသပင်မရှိမျက်ခုံးနှစ်ခုကြားထဲမှာလုံးဝအမွှေးမီမရှိရှင်းတယ်အဲ့တော့အလဲကောင်းပါပါရှိတယ်ဆိုတော့မျက်ခုံးနှစ်ခုကြားထဲမှာတွေးကြောတကြောရှိတယ်တမန်တော်စိတ်ဆိုးလာရင်ဒေါကန်လာရင်စိတ်နော်အဲ့ဒီတွေးကြောထောင်းလာဒါတချို့လူတွေမှာလည်းအလားအဲ့ဒီနေမပေးတာတချို့လူတွေမှာအဲ့ဒီလိုရှိစိတ်ဆိုးလာရင်ဒေါကန်လာရင်ဒါမှမဟုတ်ရှက်သွားရင်အသေးကြောထောင်းလာအဲ့တော့ဆွာပါရီကဘာပြောလဲဆိုတော့ဒီဘက်မျက်ခုံးမွေးနှစ်ခုက၄ခိုင်းလိုမျိုးပဲတဲ့အဲ့မျက်ခုံးမွေးနှစ်ခုကြားထဲမှာထောင်းနေတဲ့သွေးကြောကမြားလိုပဲတဲ့အဲ့တမန်တော်စိတ်ဆိုးလာတဲ့အချိန်ကြီးက၄ခိုင်းနှစ်ခုကြားထဲမှာမြားထောင်းနေတယ်လို့မျိုးပဲနော်အဲ့တော့တမန်တော်ဆလောဆလမ်ကမျက်ခုံးလေးတွေလည်းအဲ့ဒီလိုလှတယ်တမန်တော်ဆလ္လာလဟ်အလัยဟိဝဆလမ်ရဲ့မျက်လုံးအင်အားကြီးတယ်မျက်လုံးလည်းကြီးတယ်ဒါပေမဲ့ဟိုလိုမျက်လုံးပြူကြီးလည်းမဟုတ်ဘူးတမန်တော်ဆလ္လာလဟ်အလัยဟိဝဆလမ်ရဲ့မျက်လုံးအင်တစ်ခုလုံးကနတ်မောင်နေတယ်နတ်မောင်နေတယ်လူတစ်ယောက်ကကြီးလိုက်ရင်ဆိုရမာဆိုးထားသလားလို့ထင်ရတယ်ဆိုရမာဆိုးထားတဲ့ပုံစံမျိုးဒါပေမဲ့ဆိုရမာဆိုးထားတာမဟုတ်ဘူးဘေးမျက်ခန်းတွေကအဲ့လိုအော်တိုအော်ဂျင်နယ်အနက်ရောင်နော်တမန်တော်ဆလ္လာလဟ်အလัยဟိဝဆလမ်ရဲ့မျက်တော်မွေးကြီးတွေကအရှိကြီးတွေနော်မျက်တော်မွေးရှင်လာတယ်ဆိုတာအမျိုးသမီးတွေပိုသိတယ်နော်လာကြလို့မရှည်လို့အတူတောင်တတမန်တော်ဆလောဆံကအလာက origin နဲ့မျက်တော်မွေးအရှိအကော့ပေးထားပြီးသားတမန်တော်ဆလောဆံမျက်တော်မွေးတွေရှိတယ်တမန်တော်ဆလောဆံကနှာခေါင်းကချွန်တယ်နော်အဲ့ဒီနှာခေါင်းမှာလည်းအလာကနိုးရောင်ကြီးတစ်ခုပေးထားတယ်တမန်တော်ဆလောဆံကတွားတွေကလည်းအရှိတွားနှစ်ခုကနည်းနည်းလေးကျဲတယ်တမန်တော်ဆလောဆလမ်ရည်လိုက်တဲ့အချိန်ပြုံးလိုက်တဲ့အချိန်ညအဲ့သွားနှစ်ခုဟနေတဲ့ဂျားလေးကနေနှူထွက်လာတဲ့ဆိုဟာဇတ်အဘူဟူရာရာဒီအလ္လာဟ်တာတခင်အမိန့်ရှိတယ်ကျွန်တော်ကိုယ်တိုင်အဲ့ဒီနှူကြသွားနှစ်ခုဂျားလေးကနှူထွက်တာကိုကျွန်တော်မြင်မှုခဲ့တယ်တမန်တော်ဆလောဆလမ်ရဲ့နှယွက်ကနာကအရန်နဂါကြီးလည်းမဟုတ်ဘူးလို့အရန်ပြားချက်နေတာမျိုးလည်းမဟုတ်ဘူးတမန်တော်ဆလောဆလမ်ကနားကလည်းအနေတော်ဖြစ်တယ်အဲ့လိုပဲတမန်တော်ဆလောဆလမ်ရဲ့ဒါရီယာအဖြစ်ပတိုင်းရောဘာရောအပြစ်တချို့မဟုတ်ဆိတ်ရှိတယ်ကျိုးတို့ကျဲတယ်အဲ့ဒီလိုအကျိုးတို့ကျဲတယ်မဟုတ်ဘူးအပြစ်ရှိတယ်အရှိကလက်တဆုပ်စာပဲရှိတယ်လက်တဆုပ်တဲ့ကြောင့်တမန်တော်ဆလ္လာလ္လာဟူအလัยဟိဝဆလမ်ကအမြဲညှက်လေးရှိတယ်တမန်တော်ဆလ္လာလ္လာဟူအလัยဟိဝဆလမ်ကလေဘုတ်ကအနောက်ကကြီးလိုက်ရင်ရေတကောင်းနဲ့တူတယ်တဲ့ဘုတ်ရှိတယ်နော်ဒီမှာအဒီဆာမှာဗာပြရရှေရေတကောင်းလိုပဲတဲ့တမန်တော်ဆလ္လာလ္လာဟူအလัยဟိဝဆလမ်ကလေဘုတ်ကအဲ့ဒီလိုတောက်ပနေတယ်တမန်တော်ဆလ္လာလ္လာဟူအလัยဟိဝဆလမ်ကပခုံးနှစ်ဖက်ကကျဲတယ်ပခုံးကျဲပခုံးကျဲတယ်လမောင်းနေကတုတ်တယ်ရင်ပတ်လဲကျဲတယ်မသိဟို body fit ကြစားထားတဲ့အာဂရာသမားတယောက်တဲ့ခန္ဓာကိုယ်လိုမျိုးပဲနော်လမောင်းကြီးတယ်လက်ပြန်ရိုးကသေးတယ်ပခုံးနှစ်ဖက်ကကျဲတယ်ရင်ပတ်လဲကျဲတယ်တမန်တော်ဆလ္လာလ္လာဟူအလัยဟိဝဆလမ်ရဲ့ရင်ပတ်မှာချက်ကနေပြီးတော့ရင်ညော့အထိကိုအမွှေးလေးတွေအပင်လိုမျိုးအမွှေးလမ်းကြောင်းတစ်ခုရှိတယ်ရင်ဘက်ကရင်အောင်နှစ်ဖက်လုံးမှာအမွှေးမရှိဘူးနော်တော်တော်များများလုံးဝအမွှေးမရှိဘူးရှိကြတဲ့သူကတော့ရင်အောင်နေပါလိမ့်မှာအပြစ်အဲ့လိုမျိုးလဲမဟုတ်ဘူးဒီချက်ကနေရင်ညော့အထိတဲတဲ့မှာပဲအေရန်နဲ့လိုင်းတားထားသလိုအမွှေးမြင်ရှိတယ်ဂျန်နက်ခန္ဓာကိုယ်တခြားအစိတ်ပိုင်းမှာအမွှေးလုံးဝမရှိဘူးတမန်တော်ဆလ္လာလ္လာဟူအလัยဟိဝဆလမ်ကလက်ဖွာလေးတွေကအလွန်အင်မတန်မှနှုညံ့တယ်ဟဇရတ်အဗ္ဒူလာဟဇရတ်အနစ်ရဒီအလ္လာဟ်တာလာန်တခင်အမိန့်ရှိတယ်ကျွန်တော်တမန်တော်ရဲ့လက်ကိုလည်းကင်မှုတယ်တမန်တော်ဆလ္လာလ္လာဟူအလัยဟိဝဆလမ်ရဲ့ဟိုဝါကွန်းဒီပိုးကြီးပိုးလည်းကင်မှုတယ်တဲ့တမန်တော်ဆလ္လာလ္လာဟူရဲ့လက်ဖွာလေးတွေရဲ့နှုတ်ညံ့မှုကပိုးကြီးပိုးတဲ့အောင်ပိုပြီးတော့နှုတ်ညံ့တယ်တမန်တော်ဆလ္လာလ္လာဟူရဲ့လက်ချောင်းလေးတွေလက်ချောင်းလေးတွေကအလွန်အမတန်မှတွယ်ပြီးတော့ရှည်တယ်လှတယ်
တမန်မက်ဆလ္လာဆလမ်ရဲ့ခြေတလုံးကတုတ်တယ်တမန်မက်ဆလ္လာဆလမ်ရဲ့ခြေဘွားမှာတချို့ခြေဘွားတွေကခွတ်တယ်တမန်မက်ဆလ္လာဆလမ်ခြေဘွားမခွတ်ဘူးအသာအပြည့်ရှိတယ်နော်ကိုယ်ကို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 လည်းရှင်ကြီးငါနဲ့တမန်တော်နဲ့ပဲစိတ်ပိုင်းနဲ့ပဲပုံစံနဲ့တူလဲဆိုတာနော်ဒါလည်းနေမှတ်တယ်ဟာတမန်မက်ဆလ္လာဆလမ်ရဲ့ခြေဖနောက်ကတချို့ခြေဖနောက်ကြီးတွေအကြီးကြီးတွေဘူးကြီးတွေခွတ်တယ်အဲ့လိုမျိုးမဟုတ်ဘူးခြေဖနောက်ဘက်မှာအသာမရှိတမန်မက်ဆလ္လာဆလမ်ခြေဖနောက်ပါတယ်နော်ခြေပြားအသာအပြည့်ရှိတယ်နောက်တမန်မက်ဆလ္လာဆလမ်ရဲ့ဇဘင်နေဒါရီတွေကအလွန်အမတမနတ်မောင်နေတယ်အဇတ်အနက်ဆိုဒီအလ္လာဟ်တာလန်တခင်အမင်းရှိတယ်တမန်မက်ဆလ္လာဆလမ်ဝဖာဖြစ်သွားတဲ့နေ့မှာတဲ့တမန်တော်ရဲ့ဒါရီနဲ့ဇဘင်နှစ်ခုပေါင်းပြီးမှဇဘင်ဖြူအဖြူရောင်အပင်20ပဲရှိတယ်ဘယ်နှပင်လဲအပင်20ဆောဘာလည်းဘလောက်ချက်လဲတို့လားနော်တမန်တော်ရဲ့ခန္ဓာကိုယ်အစိပ်ပိုင်းတစ်ခုချင်းစီကိုမှတ်သားပြီးရေးသားရုံနဲ့မကောက်တမန်တော်ဝဖတ်ခဲ့တဲ့အချိန်မှာဇပင်နဲ့မုတ်စိတ်မှာအဖြူပင်ပင်ရှိလျာသာရေးထားတယ်အဲ့ဒါကိုအာရပါရဂုံယူဝင်ကြွားပြီးပြောရမယ်ဆိုရင်တော့ဒုနီယာမှာဘယ်ဘာသာကြီးကောင်းဆောင်ဘယ်ပုဂ္ဂိုလ်ဘယ်ဖရာနဲ့မှပတ်သက်ပြီးဘယ်ဘာသာမှအဲ့ဒီလိုခရီးစစ်တွင်ကြရေးထားတာမရှိဘူးတမန်တော်ဆလ္လာဆလမ်နဲ့ပတ်သက်ပြီးအဲ့ဒီလိုရေးထားတာရှိဘဝစားလေဆိုအကုန်ရေးုံနေမကခန္ဓာကိုယ်နဲ့ပတ်သက်တဲ့အဲ့ဒီလိုအစိပ်ပိုင်းနေရာအစပြည်ပြည်ဝဝအဲ့ဒီလိုရေးထားုံနေမကဘူးသဘင်အဖြူဝဖာဖြစ်တဲ့အချိန်မှာသဘင်နဲ့မုတ်စိတ်အားလုံးပေါင်းပြီးဘယ်နှပင်ဖြူလဲအပင်20ပဲဖြူတယ်နော်အဲ့တော့တမန်မဆလ္လာဆလမ်လမ်းလျှောက်တဲ့အနေထားကြတော့မြန်တယ်တမန်မဆလ္လာဆလမ်လမ်းလျှောက်တာမြန်တယ်ဟဇရတ်အလီရဒီအလ္လာဟ်တာလာတခင်ကအမိန့်ရှိတယ်တမန်မက်ဆလ္လာလ္လာဟ်ဆလမ်လမ်းလျှောက်တာဘာနဲ့တူလဲဆိုရင်လူတယောက်ကအမြင့်နဲ့အနှဲ့ကိုဆင်းနေတဲ့ပုံစံမျိုးတဲ့တဘောအာရပါရအမြင့်နဲ့အနှဲ့ကိုဆင်းရင်အာရပါရဆင်းတယ်လို့မျိုးပဲတမန်မက်ဆလ္လာလ္လာဟ်ဆလမ်လမ်းလျှောက်တဲ့ပုံစံအဲ့ဒီလိုအာရပါရတမန်မက်ဆလ္လာလ္လာဟ်ဆလမ်ရဲ့ပခုံးနှစ်ခုရဲ့ကြားမှာကျောပေါ်မှာမိုဟရီနဘူဝတ်လို့ခေါ်တဲ့အလ္လာဟ်ဘက်ကနဗီအဖြစ်အတိမပြုတဲ့တစိတ်ရှိတယ်အဲ့ဒီတစိတ်ရဲ့အယွေအဆကကျွန်တော်ဒီနေ့ငုံဦးဆိုင်လောက်ရှိတယ်မုံဝဲအရွယ်စားလို့ရှိတယ်အဲ့ဒီထဲမှာမုဟမ္မဒုရ်ရဆူလူလာလို့ရေးထားတယ်နော်မုဟမ္မဒုရ်ရဆူလူလာတရားဆွာဘာတပါးကအဲ့ဒီဆွာဘာအနေနဲ့ငပြောင်ပေါ့ဟာတာတွေပါတွေလုံးမဇီနဘူရီတော့ဆွာဘာတွေနဲ့ထိုင်ပြီးသူဟာတာလုံးအတမန်မက်ဆလာဆလမ်ရောက်လာတော့သူဟာတာအရန်လုံးလို့ဟာတာမလုံးနဲ့ဆိုပြီးတတိပေးတဲ့အနေနဲ့ကြောပုံးကိုတစ်ချက်ထိုးလိုက်လက်ညိုးနဲ့ထိုးလိုက်လက်ညိုးလေးနဲ့ထိုးလိုက်အဲ့ဒီနောက်ပိုင်းမှာတမန်တော်ဆလ္လာလ္လာဟူအလိုင်းဝါဆလမ်ကမဇိဒ်နဘီမှာဘယံလုံးနေနဲ့ဆွာဘာတွေအားလုံးဘာပြောလဲဆိုတော့မင်းတို့ငါ့ရှိမှာဘာယော်ကြီးရစီရရှိလဲတဲ့ဘာယော်ကြီးရစီရရှိလဲရှင့်ပြောတယ်ငါအားလုံးပြန်ယော်ပေးမယ်အဲ့ဒီဆွာဘာထပြီးဘာပြောလဲဆိုတော့တမန်တော်ရှိမှာကျွန်တော်ယော်ကြီးရစီရရှိတယ်ဘာလဲဆိုတော့ဟိုတခါကျွန်တော်ကြောကုန်းကိုလက်ညိုးနဲ့ထိုးလိုက်တယ်အဲ့ကျွန်တော်ပြန်ထိုးမယ်အဲ့တော့ဟဇရတ်အဘူဘကာရောဟဇရတ်အူမာရောအသေးစိတ်ဆိုးရတယ်ဆွာဘာဖြစ်ပြီးတော့တမန်တော်မင်းကဘဒလာယူစီရလားလက်စားချေစီရလားနော်အဲ့တော့မင်းတမန်တော်အစားတမန်တော်ရှိအစားလို့ကျင်တယ်ဆိုရင်ငါတို့ကြောကုန်းကိုပြန်ထိုးလိုက်တမန်တော်မထိုးနဲ့အဲ့လိုပြောကျင်နေတယ်ဒါပေမဲ့သူတို့ပြောဖို့အောင်အချိန်မရလိုက်ဘူးတမန်တော်ဆိုလို့ဆိုရင်အဲ့ဆွာဘာကိုခေါ်ရကောင်းပြီလားငါ့ရှိရော်ကြီးလို့ကျင်တယ်ပြန်ထိုးကျင်တာထိုးအဲ့တော့အဲ့ဆွာဘာဘာဆက်ပြောလဲဆိုတော့ကျွန်တော်ကိုတမန်တော်လက်ညိုးနဲ့ထိုးတဲ့အချိန်အားတဲ့ကျွန်တော်အိကိုမှအင်ကြီးမပါဘူးကျွန်တော်ကိုတုံးလုံးကြည့်ကြည့်အခုတမန်တော်ကအင်ကြီးဝတ်ထားတယ်ကျွန်တော်ထိုးရင်တမန်တော်ဖြိမှာမဟုတ်အင်ကြီးချုပ်ပြီဟာဆောဘာဒီအားလုံးစိတ်ဆိုးရတယ်အားလုံးရိုက်ချင်တယ်တက်ချင်တယ်စိတ်တွေပေါက်လာအဲတမန်တော်ဆိုလို့ဆိုတော့ကောင်းပြီမင်းအင်ကြီးချုပ်ဆိုလည်းငါချုပ်ပြီမယ်တမန်တော်ဆိုတော့အင်ကြီးချုပ်ပြီအင်ကြီးချုပ်ပြီတော့သူကအနောက်ကနေတမန်တော်ကိုဖတ်ပြီးတော့အဲ့ဒီတမန်တော်ရဲ့ပခုံးနှစ်ခုကြားရရမဟုတ်ရင်နဘူဝတ်ကိုနန်းနန်းပြီးတော့ဗာပြောလဲဆိုတော့ကျွန်တော်ဒီခွင်ချောင်းနေတာကြာပြီကျွန်တော်တမန်တော်ရဲ့မောနေနဘူဝတ်ကိုနန်းကျင်လို့တမန်တော်ကိုပြန်ထိုးကျင်လို့မဟုတ်ဘူးဆိုဆွာပါဒီအတော့မအားကျင်ပါလားငါတို့တော့သူ့လောက်အသေးမပေါက်ဘူးသူ့လောက်မပြေဘူးငါတို့လည်းသူ့လိုလုပ်ရင်ကောင်းသားဆိုတော့အသေးအဲ့တော့မှသူတို့မှအဲ့ဒီစိတ်ကူးဝင်လာနော်အဲ့တော့တမန်တော်မြတ်ဆလ္လာလ္လာဟူအလိုင်းဝါဆလမ်ဆွာပါဒီအားလုံးချစ်တယ်အဲ့တော့ကျွန်တော်တို့လည်းတမန်တော်မြတ်ဆလ္လာလ္လာဟူအလိုင်းဝါဆလမ်ကိုအဲ့ဒီလိုအချစ်ထားရမယ်အချစ်ထားဖို့အတွက်တမန်တော်ဟာဘယ်လိုပုံစံလဲဆိုတာသိဖို့ကျွန်တော်ဒီနေ့ပြောပြခြင်းဖြစ်တယ်အလ္လာဟ်ရှင်ကျွန်တော်တို့အားလုံးကိုတမန်တော်မြတ်ဆလ္လာလ္လာဟူအလိုင်းဝါဆလမ်ကိုစစ်မှန်သောချစ်ချင်းနဲ့ချင်းနိုင်တဲ့တောက်ပြီးဆွာချင်းမြင်တော်မူပါစေတမန်တော်မြတ်ဆလ္လာလ္လာဟူအလိုင်းဝါဆလမ်ကလည်းဟဒီစ်တော်မှာဗာအမိန်ရှိထားလေဆိုတော့ဒုနီးယားလောကမှာလူတစ်ယောက်ကငါကိုယ်တော်ဟု
ကိုကိုမွေးလိုက်တဲ့မိဘထက်ရောကိုမွေးထားတဲ့သားသမီးထက်ရောပို့ပြီးတော့မချစ်သေးရကကာလပတ်လုံးအဲ့ဒီသူကပြေးသွားတယ်မွတ်စလင်မဖြစ်ဘူးတဲ့အဲ့တော့ကျွန်တော်တို့တမန်တော်ဘယ်လောက်ချေရမလဲကိုမိဘထက်လည်းပို့ချေရမယ်ကိုသားသမီးထက်လည်းပို့ချေရမယ်အလ္လာဟ်ရှင်အဲ့ဒီလိုချင်းနိုင်တဲ့တော်ဖီဆွန်အားချင်းမင်းတော်မူပါစေဝါခရူဒါဝါနာလ်ဟမ်ဒူလ illah ရဘီလ ዓ လမီဒီမှာပြီးခဲ့တဲ့ဘက်ကမေးထားတဲ့မေးခွန်းလေးတွေဖြေပေးရမယ်နံပါတ်1မေးရတယ်သဘင်ဖြောင်းခြင်းပိုင်ပါသလားတဲ့ကြီးသဘင်ဖြောင်းခြင်းပိုင်ပါတယ်နော်သဘင်ဖြောင်းလို့ပိုင်တယ်အဲဖြောင်းထားတဲ့သဘင်အတိုင်းအဲ့ဒါနဲ့နမတ်ဆက်လို့လဲပိုင်တယ်ဘာမှသာသနာကစားမြစ်ထားတာမရှိဘူးနမတ်2ကမျက်နှာဖြူစက်ပြတက်လို့ပိုင်ပါသလားတဲ့စက်ပြတက်လို့ပိုင်တယ်ဒါပေမဲ့အဲ့ဒီမှာဗာပြဿနာရှိလဲဆိုတော့တချို့ကုမ္ပဏီတွေကဝက်စီရောတာတွေရှိတယ်အဲ့လိုဟာမျိုးဆိုရင်တော့မပိုင်ဘူးအဲ့ဒီလိုဝက်စီမပါတဲ့ဟာမျိုးဆိုရင်နော်မျက်နှာတိဆက်ပြပဲဖြစ်ဖြစ်လိမ့်နဲ့မိတ်ကပ်ပဲဖြစ်ဖြစ်အကုန်လုံးလိမ့်လို့ပိုင်တယ်နှာခမ်းကြီးလည်းထုံနေတူစွာပဲဝက်စီတွေပါတယ်ပါတယ်ဆိုရင်မပိုင်ဘူးမပါဘူးဆိုရင်နှာခမ်းကြီးလည်းဆိုးလို့ပိုင်တယ်နော်ဒါပေမဲ့တခုရှိတယ်ဒဇိန်အမျိုးသားတွေဟိုပြဖို့ရည်ရွယ်ချက်နဲ့တေချာဆိုရင်တော့ဂုဏဖြစ်မယ်နော်လိန်ချင်းကပိုင်တယ်ရည်ရွယ်ချက်မမှန်တဲ့အတွက်ဂုဏဖြစ်မယ်နော်နောက်တစ်ခုကဟလာရိုစီနဲ့ဟာရာမ်ရိုစီဟလာရိုစီတဲမှာဟာရာမ်ရိုစီအနေငယ်ရောသွားရင်အားလုံးဟာရာမ်ဖြစ်တယ်ဆိုတာမှန်ပါသလားအဲ့ဒါမမှန်ပါဘူးဟာရာမ်ရိုစီတဲမှာဟလာလူစီတဲမှာဟာရမ်ရောဝရင်ဘယ်ဟာဘလောက်ရောဝလဲရောဝတဲ့ဟာပဲဟာရမ်ဖြစ်မယ်ကျန်တဲ့ဟလာလီအလုံးဟာရမ်မဖြစ်ဘူးနော်ဥပမာသမင်းစားနေရင်ငြိုသီးစိမ့်တစ်စိမ့်တရောင်းကိုက်လိုက်လို့သမင်းနဲ့အလုံးငြိုသီးစိမ့်မဖြစ်ပါဘူးသမင်းကသမင်းငြိုသီးဟာငြိုသီးပဲထုံနည်းတူစွာဟာရမ်ကဟာရမ်ဟလာလ်ကဟလာလ်ပဲဟလာလ်တဲမှာဟာရမ်ရောလို့ဟလာလီပါဟာရမ်ဖြစ်တယ်ဆိုတာမဟုတ်ဘူးမရှိဘူးဒါပေမဲ့ကိုယ့်ထဲမှာကိုယ့်ရဲ့ဟလာလူစီတဲမှာဟာရမ်မရောအောင်ဆောင်ကျင်ဖို့ထိန်းသိမ်းဖို့ကတော့ကိုယ့်ရဲ့ဖရက်စာဝင်ဖြစ်တယ်။ကြီး။နောက်တစ်ခုကနံပါတ်၄ညီမအချင်းချင်းညီကိုအချင်းချင်းကမွေးတဲ့ကလေးကိုပေးစားလို့ရမရဘူးလို့ပြောကြတယ်မှန်ပါသလား။ထိုကဲ့သို့ပေးစားရင်ဒုရသာဒုရသမီးဒုက္ခကြီးကျယ်ရောက်တယ်ဆိုတာမှန်ပါသလား။အဲ့ဒါတော့လုံးဝမရှိပါဘူး။လုံးဝကြီးကြီးမားမားမားတယ်အမားပါ။နော်ညီမအချင်းချင်းမွေးတဲ့ကလေးအချင်းချင်းလည်းပေးစားလို့ရတယ်။ညီကိုအချင်းချင်းမွေးတဲ့ကလေးအချင်းချင်းလည်းပေးစားလို့ရတယ်။မောင်နှမအချင်းချင်းမွေးတဲ့ကလေးအချင်းချင်းလည်းပေးစားလို့ရတယ်။နော်အရင်မဟုတ်ရင်တဝင်းခွဲပဲပုံစံနဲ့ပဲတော်ပေးစားလို့ရတယ်။မောင်နှမပဲမဟုတ်ဘူးအတော်နဲ့တူဦးလေးနဲ့တူမလည်းဝင်းခွဲဆိုရင်ပေးစားလို့ရတယ်နေကပိုင်တယ်အရင်ပဲမပိုင်တာနော်နောက်အဲ့ဒီလိုပေးစားလို့ဒုက္ခရောက်တယ်ဆိုတာလည်းမရှိဘူးနော်အဲ့တော့အထောက်အထားတစ်ခုအနေနဲ့ကျွန်တော်ပြောပြမယ်ဟဇရတ်အလီရဒီအလ္လာဟူတအာလာတခင်ကတမန်တော်ဆလ္လာလဟ်အလိုင်းမ်ရဲ့ညီဝင်းခွဲတော်တယ်ဒါပေမဲ့တမန်တော်ဆလ္လာလဟ်အလိုင်းမ်ရဲ့တမီးတော်ဟဇရတ်ဖာတီမာရဒီအလ္လာဟူတအာလာဟာတခင်မနဲ့ပေးစားထားတယ်နော်ဒါတက်တည်ပဲနော်အဲ့ဒီလိုပေးစားလို့ဒုက္ခရောက်တယ်ဆိုတာလည်းအစ္စလာမ်မှာမရှိဘူးအဲ့ဒီလိုယုံကြည်ကွန်နာတပီးတာဖြစ်မယ်နောက်တစ်ခုကမိန်းကလေးတယောက်ဟာဖစ်ဖတ်တာလေအမျိုးသားကိုပဲဟောဟာတဲ့နေကလို့ရင်လေဟာဖစ်ဖတ်ထားတဲ့အမျိုးသားကိုပဲယူရတယ်ဆိုတာဟုတ်လားတဲ့မဟုတ်ပါဘူးနော်မဆိုင်ဘူးအမျိုးသမီးဟာဖစ်ဖြစ်နေတဲ့အမျိုးသားမော်လီပဲဟာဖစ်မဟုတ်ဒါမှမဟုတ်အမျိုးသားဟာဖစ်လည်းမဟုတ်မော်လီလည်းမဟုတ်ဘာမှမဟုတ်အဝါမဲဆိုလေပိုင်နေဘာမှပြဿနာမရှိဘူးအမျိုးသမီးကဟာဖစ်ကုရ်အန်တအုပ်လုံးဖတ်တာတဲ့အမျိုးသားအနည်းဆုံးဆူရာဆယ်ဘိုးလောက်တဲ့သူလည်းအလွတ်ဖတ်တာတယ်သူလည်းဆူရာဆယ်ဘိုးရဲ့ဟာဖစ်ပဲနော်အဲ့ဒီအတွက်ကြောင့်အဲ့ဒီလိုနောက်ဆုံးသူကဘာတပုံးမှမရတဲ့လူဖြစ်နေရင်တော့မှမိန်းကလေးဟာဖစ်ဖြစ်နေတဲ့အတွက်ကြောင့်ယောက်ျားလေးကဘာမှမရတဲ့သူဆိုပြီးတော့အဲ့ဒီလိုမပိုင်ဘူးဆိုတာမရှိပါဘူးဟမ်နောက်တစ်ခုကအမျိုးသမီးတယောက်ကိုအိမ်မှာနေကမလုပ်ပြီးပဲထားရင်မရက်ကိုထားရတဲ့အတူတူပဲဆိုတာမှန်လားတဲ့မမှန်ပါဘူးအဲ့ဒါလည်းမဆိုင်ပါဘူးเนาะဟဒီသ်တော်မှာရှိတယ်
်တမန်တော်မြတ်ဆလ္လာလ္လဟူအလိုင်းဝါစလမ်ကအမိန့်ရှိတယ်အိမ်မှာအမျိုးသမီးဖြစ်စေအမျိုးသားဖြစ်စေကလေးတယောက်အရွယ်ရောက်လာပြီဆိုရင်အဲ့ဒီမိဘရဲ့တာဝန်တွေကနောက်ဆုံးတာဝန်ကနေကာလုပ်ပေးရမယ်တာဝန်အကယ်နေကာမလုပ်ပေးဘဲနဲ့ထားထားတယ်ဆိုရင်ဒီကလေးတွေလုပ်တဲ့အဖြစ်တွေအားလုံးကမိဘခါရမယ်အထူးသဖြင့်အဖေခံစားရမယ်အဲ့ဒီလိုမျိုးရှိတယ်နောက်တစ်ခုကနေကာလုပ်ဖို့လည်းအစဉ်သေးရှိတယ်တစ်ဖက်ကကမ်းလှမ်းထားတာလည်းရှိရတာနဲ့သာသမီကိုမပေးစားပဲအိမ်မှာထားရင်အလာနဲ့ရဆူကလာနဲ့ရှိတယ်လို့အဲ့လိုရှိတယ်သို့တော့မရက်ထားတာနဲ့တူတယ်ဆိုတာတော့အစ္စလာမ်မှာမရှိဘူးပဲကုရ်အာန်ဟာဒီသ်ဘယ်မှာမှမရှိပါဘူးနာဓာတ်ပုံရိုက်တဲ့ငရဲကိုနည်းနည်းပြောပြပါတဲ့ဓာတ်ပုံရိုက်တဲ့ငရဲကတော့ကျွန်တော်ခုနအစမှလည်းပြောခဲ့တယ်အစ္စလာမ်မှာရုပ်ပုံဓာတ်ပုံရိုက်တိုင်းဝင်မရှိဘူးအခုကတော့မာရှာလာမရိုက်တဲ့သူမရှိဘူးလို့ပြောရင်မမှားဘူးအားလုံးနော်အင်းဒီတစ်ခါဝတ်ပြီးတစ်ခါရိုက်တယ်။ဟင်းတစ်မျိုးချက်ပြီးတစ်ခါရိုက်တယ်။အဲ့ပြဿနာကြီးကကျွန်တော်တို့ဒီခေတ်မှာပုံများတယ်။နော်။ဟာဒီသ်ဆိုမှရှိတယ်တမန်ဆလ္လာလ္လဟူအလိုင်းအမိန့်ရှိတယ်။လာတခိယူကူဘူအာလာတဒ်ခူလ်မလာအီကတ်ဘိုင်တန်ဖီကလ်ဘွန်အော်တဆာဝီ။ရုပ်ပုံဓာတ်ပုံရှိတဲ့အိမ်မှာဖရစ်တာမလာဘူး။နော်ထုံဤတူသာပဲကယ်မတ်နေကြလို့ရှိရင်ကိုလှုပ်ထားတဲ့ကိုဆွဲထားတဲ့ကိုရိုက်ထားတဲ့ဓာတ်ပုံအလကအဲ့ဒီသူကိုပြန်ပြီးတော့အသက်တွင်ခိုက်မယ်နော်အဲ့တော့ဓာတ်ကြီးမလှုပ်ရဘူးအတွက်ကိုနံပါတ်1မရိုက်ရဘူးအကယ်ရိုက်ပြီးတဲ့ဆိုရင်လည်းမတည်ခင်အားလုံးဖြတ်စည်းသွားနိုင်ရမယ်နော်အဲဒါပေမဲ့တခုရှိတယ်အခုနောက်ပိုင်းတချို့ပညာရှင်တွေကဗာပြောလဲဆိုတော့ဓာတ်ပုံရိုက်တာရိုက်ပြီးဖုန်းထဲမှာပဲထားစက်တာမရှိဘူးအဲ့ဒါကိုတွားပြီးတော့ဟိုစက်ကူနဲ့တွားပြီးတော့ဖိုတိုဆိုင်မှာတွားပြီးမထုတ်နဲ့အဲ့ဒါဆိုရင်တော့ဂုဏရှိနော်ဖိုတိုမထုတ်ဘဲနဲ့ကိုယ်ဖုန်းထဲမှာကိုယ်တင်းထားတာလောက်ကတော့ကြံစည်နာမရှိဘူးလို့ဟိုဟဇရတ်မူဖတီစကီဆာဒါမတ်ဘရကာတုံပါကစ္စတန်နိုင်ငံမူဖတီကျောက်ကအမင်းရှိတယ်နော်အဲ့လောက်ရိုက်လို့ရတယ်ဒါပေမဲ့ဓာတ်ပုံဆိုတာတော့မရိုက်တာအကောင်းဆုံးပဲနော်ဘာကြောင့်လဲဆိုတော့မှတ်ထားပါကိုယ်ဓာတ်ပုံတပုံသူများရှိရောက်ပါရင်အန္တရာယ်အကြီးပဲနော်ဂျာဒူကဓာတ်ပုံနဲ့လိုရတဲ့ဂျာဒူကအလွယ်ဆုံးပဲအဲ့ဒီတော့ကြောင့်အမျိုးသမီးတွေအထူးသဖြင့်နော်ဒီ Facebook ဒီခုမှ Facebook တုံးကြတယ်ဘိုလ်လူတီလူဘလောက်ပဲချင်းချင်းနော်ဘလာပြီးတော့ပုံတောင်းလို့ရှိရင်မပေးကြပါနဲ့အန္တရာယ်ရှိတယ်နော်နောက်အခုဒီ Facebook ခေတ်မှာတခြားမဟုတ်ကဟုတ်က page တွေလည်းရှိတယ်ကိုယ်ပုံတွေကျွန်တော်မြင်မှုတဲ့မွတ်စလမန်မိန်းကလေးချောချောလာလာလေးတွေအဲ့လိုမဟုတ်ကဟုတ်က page တွေကိုရောက်ပြီးတော့အဲ့လိုအလုခါရတယ်။နောက်မိဘတွေလည်းတိတ်ခါကြတယ်။ကိုယ်ဣဇတ်လည်းထိခိုက်တယ်။ကိုယ်ဘဝအတွက်မှလည်းအများကြီးအမဲဆက်တွေဖြစ်သွားစရာတွေအကြောင်းရှိတယ်။အဲ့ဒီတော့ကြောင့်ဓာတ်ပုံကတော့မရိုက်တာအကောင်းဆုံးပဲ။ရိုက်ခဲ့သည်ရှိတော့ပုံမထုတ်ပါနဲ့။နော်။ဒီပစ္စည်းတစ်ခုကစားခြင်းဟာရမ်ဖြစ်တယ်တဲ့။ထိုပစ္စည်းအားရောင်းခြင်းပိုင်ပါသလားတဲ့။ဒီမှာလည်းအမျိုးအစားခွဲထားတာရှိတယ်။နော်။ဟိုဒီဝတားတို့အရက်တို့ဘာလို့ဆိုရင်တော့စားခြင်းလည်းဟာရမ်၊ရောင်းခြင်းလည်းဟာရမ်။တချို့ပစ္စည်းတွေရှိတယ်။စားခြင်းကတော့ဟာရမ်ဒါပေမဲ့အယောင်းဝယ်ဖောက်ကားခွင့်ရှိတဲ့အရာတွေရှိတယ်။အဲ့တော့ဒီဟာကတော့ဘယ်ပစ္စည်းကိုမေးချင်တာလဲ။အဲ့ဒါလေးကိုဦးတည်ပြီးရေးပေးပါ။ဒါမှပဲအတိအကျဖြေလို့ရမယ်။နော်။နောက်တစ်ခုကသူများမကောင်းဆိုးဝါးလို့ရင်တကယ်ထိပါသလားဒါတော့ဂျာတူလောက်တာကိုပြောတာထင်တယ်ဂျာတူထိတယ်ဂျာတူဆိုတာရှိတယ်နော်ထိလေထိတယ်တမန်တော်မြတ်ဆလ္လာလဟ်အလัยဟိဝါစလမ်နာမှာဂျာတူထိခဲ့တယ်နော်ယဟူဒီအမျိုးသမီးတယောက်တမန်တော်မြတ်ဆလ္လာလဟ်အလัยဟိဝါစလမ်ကိုဂျာတူလောက်ခဲ့တယ်တမန်တော်ထိခဲ့တယ်အဲ့ဒီတော့ကြောင့်နော်ဂျာတူထိရင်အကောင်းဆုံးစေနီရတော့မောအူဝါဇာတိုင်းလို့ခေါ်တယ်ကုလအူဇူဘီရဘီလ်ဖရတ်ကုလအူဇူဘီရဘီနတ်ဒီနခုဖတ်ပြီးတော့ပုပ်ပုပ်ကိုနေတိုင်းဖတ်ပြီးတော့မဟုတ်ပါအင်ရှာလာဒါမျိုးတွေမထိဘူးဒါပေမဲ့အစ္စလာမ်မှာဂျာဒူလုံးရင်ထိတယ်ဆိုတာတော့ရှိတယ်အီရှာနဲ့ဝီတရဝါဂျစ်၃ရကါကိုကဇွာဖြည့်ရပါသလားတဲ့အီရှာဝီတရဝါဂျစ်ကဇွာဖြည့်ရတယ်နမာဇ်၅ချိန်ရဖရဇ်ဖဂျ်ဇိုဟာအဆရ်မဂရစ်အီရှာနမာဇ်၅ချိန်ရဖရဇ်ဝီတနမာဇ်ဝါဂျစ်အဲ့တော့လူတစ်ယောက်ကတနေ့ပုံနမာဇ်မဖြည့်မဖောက်ဘူးဆိုရင်မဖတ်ဖြစ်ဘူးဆိုသူ့ပုံမှာနမာဇ်၆ချိန်ပြန်ဖြည့်ရနော်နမာဇ်၅ချိန်နဲ့ဝီတေနဲ့နော်ဝီတေဒီဝါဂျစ်နမာဇ်ဖြစ်တဲ့အတွက်ကြောင့်ဆွန်နတ်တေနဖီလီကဇွာပြန်ဖြည့်ဖို့မလိုဘူးဝီတေကလိုတယ်အီရှာလွတ်ရင်အီရှာပြန်ဖြည့်ခြင်းနဲ့အတူတူဝီတေပါပြန်ဖြည့်ရမယ်မဖြည့်ရင်ဖရဇ်နမာဇ်တစ်ခုကိုလွတ်တဲ့ကုဏမျိုးပဲခံရမယ်တသားမှာလွတ်ခဲ့တဲ့ဖရဇ်တွေကိုတကြိမ်မကြံပြန်ဖတ်ရမလားတဲ့ဖရဇ်သာဝင်ပဲလားတဲ့ဟုတ်ပါတယ်နော်ကိုဘဝမှာကိုဖရက်ဘယ်နမတ်ဘယ်ချိန်လွတ်ခဲ့တယ်လွတ်ချိန်လွတ်ခဲ့တဲ့နမတ်အားလုံးကိုလွတ်ခဲ့တဲ့လောက်ပြန်ဖတ်ဖို့တာဝန်ဖရက်ပါပဲနော်ဖဂျာ
နှစ်ပေါင်း20လောက်ဖဂျရ်မဖတ်ခဲ့ဘူးဆိုရင်နှစ်ပေါင်း20လုံးရဲ့ဖဂျရ်ပြန်ဖတ်ရမယ်။နောက်10နှစ်လောက်ဇောဟ်မဖတ်ခဲ့ဘူးဆိုရင်10နှစ်လုံးရဲ့ဇောဟ်ပြန်ဖတ်ရမယ်။နမတ်အားလုံးကိုအခုတချို့နေရာတွေမှာစာရွက်တွေမှာရောဗမာညာစာအုပ်တွေမှာရောတချို့ပေါက်ကဲရောင်စိမ့်တွေရေးတာရှိတယ်။ပုံမရေကဇွာဆိုပြီးတော့အားလုံးနမတ်စီကိုရောပြီးတော့နရကတ်နဲ့ဖတ်လိုက်ရင်ပိုင်တယ်တဲ့။အဲ့ကျွန်တော်မေးချင်တယ်တပွားလုံးသမင်းမစားပဲတပဇံစားလိုက်လို့တပွားလုံးမှာဥစ္စာတွေအလုံးဝဝတာရှိလားမရှိဘူးထိုနည်းတူစွာပဲနရကဖတ်ပြီးတော့တပွားလုံးကလွတ်ခဲ့တဲ့ဥစ္စာအလ္လာဟ်အဲ့ဒီလိုရောရိုက်လို့မရဘူးနမတ်ကဘယ်လောက်လွတ်လဲဥမရေကဇွာဆိုတာမရှိဘူးဥမရေကဇွာရှိတယ်ဘယ်လိုရှိလဲဆိုတော့လွတ်ခဲ့တဲ့အရာအလုံးပြန်ဖတ်နော်အဲ့တော့ကိုယ်မှာတတ်တတ်တီးတန့်ဖတ်ဖို့ခက်ခဲတယ်ဆိုရင်တော့ကျွန်တော်အချံတစ်ခုပေးချင်တာပါလေဆိုတော့အခုကျွန်တော်ဇောဖတ်တယ်မလားဇောဖတ်တဲ့အချိန်မှာဇောကအရင်မှာဆွန်နတ်လေးရကရှိတယ်နော်ဆွန်နတ်ဒီဂိုင်းမောကဒါနော်ဆွန်နတ်ဒီမောကဒါအဲဆွန်နတ်ဒီဂိုင်းမောကဒါနေရာမှာပဲပြီးပြီဆွန်နတ်ဒီမောကဒါနေရာမှာပြီးလေးရကနမတ်ဖတ်ပြီးဆိုရင်အဲလေးရကမှာမလုပ်လိုက်ကဇွာရဲ့နေရာလုပ်လိုက်ဇောရဲ့အရင်ဆွန်နတ်ဖတ်တဲ့အချိန်မှာမနေ့ကကျွန်တော်လုတ်ခဲ့တဲ့ဇောရဲ့ကဇွာနောက်နောက်နေ့ညကျရင်ဟိုတူရတူရတူရနောက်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 အဲ့လိုနေရက်လောက်ပါလောက်ပြီးတော့ဆွန်နတ်တွေမှာဘာနေရက်နဲ့ဖတ်လိုက်မလဲကဇွာနေရက်နဲ့ဖတ်လိုက်အဲ့ဒါဆိုဆွန်နတ်ကအလာကအဲ့ဒီနမလေးရက်တည်းမှာရောဆွန်နတ်ကဆဝါဘလည်းပြီးမယ်ဖရဇ်ကဇွာရဲ့တာဝန်လည်းကျေးစီမယ်နော်ဒါဆိုအခုဇောမှာဆွန်နတ်ကဖတ်ပြီးမှနောက်တော့ကဇွာထပ်ဖတ်ဖို့ဆိုတာတိတ်အချိန်မရအဲ့တော့ဆွန်နတ်တွေကိုကဇွာရဲ့နေရက်တင်နဲ့ဖတ်လိုက်အစရဲအရင်မှလဲဆွနတိဂိုင်းမောကဒါလေးရကရှိတယ်အဲ့ဒီမှလဲအစရလုခဲ့တဲ့လေးရကကိုအဲ့မှာဖတ်လိုက်အစရပြီးတော့မဖတ်နဲ့နောက်အစရအရင်မှဖတ်လိုက်နောက်မဂရစ်နဲ့ဝီတီး၃ရက၃ရက2မျိုးတယ်ထိုနည်းတူစွာပဲအဲ၃ရက20ကျတော့မရှိတဲ့အတွက်အဲ့ဒီနှစ်ခုကတော့တတ်တာဖတ်ရမယ်၂ရက20နေရာတွေမှာ၂ရက်ဆွနတ်နေရာတွေမှာဖဂျာလုခဲ့တဲ့ဖရဇ်တွေကိုဖတ်လိုက်ရမယ်ဟင်ဒီနောက်တစ်ခုကအမျိုးသမီးများနမတ်ဖတ်တဲ့အခါသဘင်ကိုမိသူမဟုတ်ကလေးတစ်ခုခုဖြင့်ညှက်ထားလေးရှိပါတယ်နော်ဘယံတစ်ခုမှာအမျိုးသမီးများကောင်းမှာပလတ်စတစ်ပစ္စည်းညှက်ပြီးနမတ်ဖတ်ခြင်းမပိုင်ဘူးလို့ပြောပါတယ်မှန်ကလားတဲ့သိကျင်လို့ဖြေပေးပါဆရာကြီးမမှန်ပါဘူးနော်မမမဟုတ်အဲ့ဒီလိုဘယံလုတ်တဲ့ဆရာတကယ်အတိအကျသိတယ်ဆိုရင်အဲ့ဆရာကိုတိုက်ရိုက်တော့ပြောပါမှားနေတယ်ပြန်ကြည့်ပါလို့နော်မသိဘူးဆိုရင်တော့ထားလိုက်တော့ပေါ့နော်ခေါင်းမှာကော်ကလစ်ပဲတက်တက်ငွေကလစ်ပဲတက်တက်ရွှေကလစ်ပဲတက်တက်ကြိုက်တာတက်ဘီကုတ်ပဲတက်ဘာပဲတက်တက်အဲ့တက်ထားတဲ့အရာတန့်နေဆိုရင်နမတ်ပိုင်တယ်မတန့်ဘူးဆိုရင်မပိုင်ဒါပဲတန့်ရင်မတန့်ခြင်းကိုပဲကြည့်ရမယ်ကျန်တာဘာမှကြည့်ရမလို့နော်အဲ့ဒီလိုပြောတဲ့ဆရာကိုအတိအကျသိတယ်ဆိုရင်အဲ့ဆရာကိုဒီမေးတဲ့အမျိုးသမီးအနေနဲ့တိုက်ရိုက်ပြောပါမှားနေတယ်မှန်တယ်ဆိုရင်အထောက်အထားပေးပါနော်ဒီမရှိဘူးနော်မှန်ဖို့လည်းမရှိဘူးဘာကြောင့်လဲဆိုတော့ဟုတ်ဖို့မဟုတ်တာနော်အမျိုးသမီးဆိုတော့သဘင်အရှိထားတဲ့အတွက်ကလစ်တွေဘီကုတ်တွေဒါတွေတတ်ရမှာလေအဲ့ဒါတိုက်ရင်နမဆွဲလို့မပိုင်ဘူးဆိုတော့မှားတယ်ပိုင်တယ်နော်နောက်တစ်ခုဒါဒီလိုပဲစကားကြုံလို့ပြောပြတာအမျိုးသမီးရောအမျိုးသားရောပေါ့နော်တရားတွေအတိမားတယ်အတွင်းကဘောင်းမီဝေပြီးနမဆိုင်လဲမှာမပိုင်ဘူးလို့လူတွေတချို့သိကြတယ်မဆိုင်ဘူးပိုင်တယ်နော်အဲ့ဒါလည်းမဆိုင်ဘူးပိုင်တယ်အဓိကကိုဝိထားတဲ့အရာဒီတတ်မှုပဲလို့ရယ်ကြီးဖရဏမဒေရကာကိုနီယချီပြီးမှနရကာအပြီးနော်အတဟီယာထိုင်နေခြင်းကာတာထိုင်တဲ့အချိန်ပေါ့နော်ထိုင်နေမေဘီဒရုတ်အထိဖမင်းနီမိပါတယ်နောက်မှတရိယာပြီးပြန်ထပြီးတတိယရကာကိုဆက်ဖတ်လို့ပိုင်ပါသလားတဲ့ပိုင်တယ်ဒါပေမဲ့တခုရှိတယ်မဆလာမှတ်ထားပါလေးရကာနမတ်ပဲဒီပြီးသုံးရကာနမတ်ပဲဒီပြီးနရကာမှာကာဒာဦးလာပထမကာဒာထိုင်တယ်ထိုင်ရင်အတဟိယနောက်ဖတ်မယ်တရှောအတဟိယထိုင်နေဗမာပြီးရမလဲအဘဒူဟူဝရဆူလူဆိုတာနဲ့ပြန်မတည့်ရအကယ်ကိုကဒိမရှိအဘဒူဝရဆူလူဖတ်ပြီးတဲ့အထိအရှိ့ကိုဆက်ပြီးဖတ်မိနေတယ်။ဗာဖတ်လိုက်လေအလ္လာဟ်မအဲ့ဒီအချိန်မှာတရိယာတွေထားလိုက်ဘာမှမဖြစ်ဘူး။ဆလီဖတ်မိတယ်ဘာမှမဖြစ်ဘူး။အလာမုဟမ္မဒ်ဖတ်မိ वाई ဆိုမရတော့။အလ္လာဟ်မဆလီအဲ့ဒီရတယ်အလာမုဟမ္မဒ်အထိပါဇက်ကဖတ်မိ वाई ဆိုရင်တော့မရတော့။မရတော့ဆိုတော့နမတ်ပြတ်သွားလားဆိုတော့မပြတ်ဘူး။အခုတရိယာလာထားလိုက်။ဒါပေမဲ့နမတ်အဆုံးမှာစေကြဆဝူလို့ရ။နော်
အခုနအလောင်းမတော့မှဆွဲလီလောက်မှအလောင်းမှဒရိယလို့ထားလိုက်တယ်ဆိုရင်နောက်ဆုံးမှလည်းစေတာဆိုလို့စီရမလို့ဘူးအကယ်၍အလောင်းမှဆွဲလီအလာမုဟမ္မဒ်အထိဖတ်မိပြီးမှဒရိယရဲဒါမှမဟုတ်သူ့ရဲ့အရှိတွေလည်းဖတ်လိုက်တယ်ဒါလို့ရှိတဲ့အကုန်ဒီဖတ်တဲ့ဒူအာမှဆိုတာအလောင်းမှအင်းဒီဆလမ်ဒူနာဆီလည်းဖတ်တယ်ဆလမ်နဲ့တော့မှဒရိယရဲအဲ့ဒါဆိုရင်မလုပ်မလဲဆလမ်နဲ့တာဒီမှဒရိယရဲဆိုပြန်ထားရတယ်နမမပြတ်သေးဘူးနော်ဆလမ်တစ်ဖက်လဲပြီးမှဒရိယရဲဆိုလည်းနမမပြတ်သေးဘူးပြန်ထားနှစ်ဖက်လုံးလက်ပြီးွားလို့တရိယရယ်ဆိုရင်တခုကြည့်ရနှစ်ဖက်လုံးလက်ပြီးတော့မှတရိယရယ်ဆိုရင်ကိုကနမကျက်တဲ့အမှန်တခုမလုပ်ရသေးဘူးနော်နှစ်ဖက်လုံးလက်ပြီးပြီးချင်းတရိယအဲ့ဒါဆိုလည်းပြန်ထားနမမပြတ်သေးဘူးအေးနှစ်ဖက်လုံးလက်ပြီးတော့ကိုကပုံစံပြောင်းပြီးထိုင်လိုက်တာတို့နော်တခုခုယူလိုက်တာကန်လိုက်တာစကားပြောလိုက်တာဒါမျိုးလုပ်လိုက်တယ်ဆိုရင်တော့နမအပြီးပြတ်သွားအစားပြန်ပါနော်အဲ့ဒါလိုမဟုတ်ဘူးဆိုရင်အဘဒူရဇရုရှရီဖမ်းမိုံနဲ့မကနော်ကျွန်တော်ပြောပြပြီနော်ဆလမ်တစ်ဖက်လက်ပြီးပြီးနှစ်ဖက်လက်ပြီးတဲ့အထိတရိယသေးတယ်ဘာမှမလုပ်ချေဘူးဆိုတော့ဘာလုပ်မလဲဆက်ချင်းပြန်ထားပြီးတော့တတိယရကကိုဖတ်ဇရုဒရကကိုဖတ်ဒါပေမဲ့ဘာလုပ်ရတော့မလဲနောက်ဆုံးရကမှာစေတာဆူလို့ရမယ်အကယ်အလ္လာဟုမဆလီလောက်ပဲဖတ်သေးတယ်ဆိုရင်တော့နောက်ဆုံးရကမှာတော့စေတာဆူလို့စီရမလိုဘူးနမတ်အတိကျပိုင်းတယ်နိကာရှိအမျိုးသားတဝူနောက်မေကွန်းတို့နိကာရှိအမျိုးသားတဝူတခြားမိန်းကလေးကိုမကောင်းတဲ့အရှိထိတွေ့မိပါကသူဇနီးနဲ့နိကာပိုင်သေးပါသလားပိုင်ပါလေဒါလည်းမဆိုင်ဘူးနော်ဟိုကနာဟိုကနာတက်တက်နော်အဲနိကာမရှိတဲ့အမျိုးသမီးကပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်နောက်တခြားအမျိုးသမီးနဲ့ထိလို့အမျိုးသားနဲ့ထိလို့ဒါကနာအကနာတက်တက်ဟာလားနော်အဲ့ဒီကုနာဟာရမ်တက်တက်ခံစားရမယ်အလ္လာဟ်ဘက်ကအဇာဘလာမယ်အများကြီးအပြည့်ရှိတယ်သို့တော့သူ့ရဲ့ကာမပိုင်းခင်မုန်းနဲ့သူ့ရဲ့ကာမပိုင်းဇနီးနဲ့တော့ဘာမှနေကပြတ်တဲ့အဆင့်ကိုမရောက်ဘူးတက်တက်စီနော်ဥပမာပေါ့နော်ဓာခုကျက်ကိုဇေရယဝယ်လာကျက်ကိုဇေရယဝယ်လာပြီးတော့ဖီးစီရဓာမရှိတော့ဘင်းရဓာခိုးပြီးလိလိုက်ဓာခိုးတဲ့ကုနာတက်တက်ကျက်ကဟလာနော်ဓာခိုးပြီးလီးတဲ့အတွက်ဒီခိုးရတဲ့လီးတဲ့ဓာနဲ့လီးတဲ့အတွက်ဒီချက်ကြီးပါဟာရမ်မဖြစ်သွားဘူးနော်ဓာခိုးတဲ့အပြစ်ကတက်တက်ချက်ကတက်တက်ဘာကြောင့်လဲဆိုတော့ချက်ကကိုးပစံနဲ့ကိုးဝယ်ထားတယ်နော်အဲဒီလိုမျိုးပဲဒီနေကာဟာရမ်ဖြစ်တဲ့သူနှစ်ယောက်ချင်းချင်းမှာပါပတ်သက်မှုပဲရှိရှိအဲဒီပတ်သက်မှုကဂုဏဖြစ်တယ်ဟာရမ်ဖြစ်တယ်သို့တော့ဒီဘက်မှာလာပြီးထိခိုက်မှုမရှိဘူးကြီးဒါမိကုန်းနေပြီးသွားပြီဒီမှာကြီးညာခိုင်းတာယနေ့တရားပွဲတွင်မြောက်ကလာမအလူရှင်နှဦးနှင့်တာမွေမအလူရှင်နှဦးတို့မှစုပေါင်း၍လပိတိုက်သေးပါသည်လပိတိုက်ပါသည်၎င်းတော့တရားနာအမေမညီမအပေါင်းတို့ဤစုပေါင်းလူတန်းမှုဖြင့်မုတ်ဝေင့လူတန်းပါသည်တဲ့အင်ရှာအလာနောက်လာမည့်တရားပွဲကိုရှစ်တပတ်19ရက်22လ2019တနင်္ဂနွေနေ့တွင်ပြန်လည်ကျင်းပစီစဉ်ပါမည်မိမိတို့ဤအမေမညီမမိတ်ဆွေတငယ်ချင်းအမျိုးသမီးအားလုံးချင်းချင်းဒါဝတ်ပေးပြီးတော့နော်နောက်ဘက်ကိုစီစဉ်မှာပါဝင်ဖို့လက်တို့ပြီးတော့အကြောင်းကြားပြီးဖိတ်ခေါ်ပေးပါနောက်တစ်ခုကအဲတရားပွဲကနေအပြန်စီကံရှိစွာဖြင့်စနေကြပြန်ပေးကြပါเนาะဒါကတော့တော်တော်ကြီးအကြီးတယ်လိုအပ်တာเนาะကျွန်တော်ယောက်ျားလေးတွေလည်းစီကံမရှိမိန်းမတွေလည်းစီကံမရှိယောက်ျားတွေလည်းပလီယာဆင်းဟိုအိုးတက်တက်ယောက်တက်တက်မိန်းကလေးတွေလည်းမင်္ဂလာဆောင်အောင်ပဲပြန်ပြန်တရားပွဲအပဲပြန်ပြန်တို့တို့ကြတော့ပူတော်ဆိုးသေးတယ်เนาะအဲ့ဒါလိုမဖြစ်ပါဘူးအဲ့ဒါကျွန်တော်တို့ဘာသာတစ်ခုလုံးအတွက်ထိခိုက်တယ်ကလားတွေကလမတွေလို့ပြောလိုက်ကျွန်တော်တို့ကတော့ကလားတွေကလမတွေမဟုတ်ပင်မဲ့လေကျွန်တော်တို့တို့ကအဲ့လိုခေါ်နေတာเนาะအဲ့လိုခေါ်နေတဲ့အတွက်ကျွန်တော်တို့ဘာသာကြီးတစ်ခုလုံးထိခိုက်တယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ရဲ့ဘာသာသာသနာတစ်ခုလုံးတိတ်ခါမကြဖို့အတွက်ကိုယ်ကိုယ်တိုင်ကောင်းဖို့လိုအပ်တယ်ခုနကကျွန်တော်အစမှစကားထဲမှာပြောထားတယ်သူများဘယ်လိုကောင်းကောင်းမကောင်းကောင်းသူများမကောင်းတာကောင်းတာမကြည့်နဲ့ကိုယ်ကောင်းဖို့ကအရေးကြီးတယ်အဲ့ဒီအတွက်ကြောင့်စီကံဆိုတာဒီတရားပွဲရပဲမဟုတ်ဘယ်နေရာပဲဖြစ်ဖြစ်နော်လူအမြင်မဆူးအောင်သူများစပွဲမွေးမဆူးအောင်နေတတ်ထိုင်တတ်ဖို့ကကျွန်တော်တို့မွတ်စလင်တွေရဲ့တာဝန်ဖြစ်တယ်အဲ့ဒီအတွက်ကြောင့်စီကံရှိရှိစနစ်ရှိရှိလေးပြန်ပေးကြဖို့မေတ္တာရက်ခံပါတယ်အဲနောက်ဆုံးတစ်ခုကအမျိုးသမီးတရားပွဲပလီအလူခံဘုံမှရရှိငွေ9,500,000 ဒီဖြစ်ပါတယ်ကြီး
الله الرحمن الرحيم اللهم انت السلام ومنك السلام تباركت ربنا وتعاليك يا ذا الجلال والاكرام اللهم صل على سيدنا محمد النبي الامي وعلى اله وسلم تسليما اللهم سلمنا وسلم ديننا اللهم سلمنا وسلم ديننا اللهم عافنا واعف عنا وعلى طاعتك وشكرك اعنا اللهم بارك لنا في الموت وفيما بعد الموت سمعنا واطعنا غفرانك ربنا واليك المصير والحمد لله رب العالمين